တော်ရဲ့ယုံကြည်ခြင်းနဲ့တည်ခါထိုက်တော်မူသောတရားလေးတော်မြတ်ဆုံးကြတာတရားလေးတော်မြတ်ဆုံးကြတာသံဃာတော်မြတ်ဒီတော်ရဲ့ဆုံးရတာယုံကြည်စွာရှိခိုးမှုသောဖွံ့ဖြိုးမှန်သောကရောတရားတော်ပေါင်းဘုဒ္ဓကံစေတနာတို့ကြောင့်အာရုံသောသင်္ကြန်သာမေတ္တာပေါင်းတော်ကောင်းလို့ဒီကျမ်းမြတ်မှာကျမ်းမြတ်ပါလာပြည့်ပြည့်စုံစုံအနောက်ဘွယ်ခင်ခင်တဲ့လောကထံသာများကိုလည်းဆုံးရှုံးနိုင်ကြပါစေသာသနာတော်မြတ်ကြီးကိုလည်းဆုံးရတမနဲ့ဆုံးရှုံးနိုင်ပြီးတော့ဒီဘဝမှာပဲတရားသူတရားမြတ်များတွေ့ကြသိကြရရရလဲသူတော်ကောင်းများဖြစ်ကြပါစေနာရှင်ဆရာလေးရဲ့ပါတော်စပန်ဒီလာနဲ့မိမိတို့နိုင်ငံတော်ဒိတ်ခံပြီးတော့ကျေးဇူးပြုရအောင်အရှင်ဘုရားဘုရားများသိဆရာတရားဘုရားအားဖြင့်ဘုရားအစံဘုရားရတနာကြောင့်စပန်ကဆုဒီနာကိုအမေတညတိသရံတုတိခန္ဓာယိဖြာသတိတော်များသည့်သီတိနာကုသတိသတိတော်များကိုယ်တိုင်ကိုယ်ကြဘုရားဘုရားဒီပဒနာတရားကိုသာထုတ်ကြရန်ချိန်ခါ၌ဒီပဒနာညာအညာဘုံညာပလေအညာတွေ့နိုင်ကြရနိုင်ကြအထောက်ပံ့ကုသိုလ်ဖြစ်ပါစေဗျာသမ္ပမာတိနာသမ္ပတိသာနိယမဇမောယပိဟနာမမြင်လားဒီတရားမဟုတ်နဲ့ဆက်ကြပြရင်မကောင်းဘူးလေရှိမှလူကြီးတွေလူကြီးတွေတရားနာနေတာဆက်ကြမယ်ဒီနေ့ဘာဝနာတော်နေ့1554ခုနှစ်သရောဟာကောသာတက္ကရင်1382ခုနှစ်သောမုံလာပြည့်ကျော်တရက်ခရစ်နှစ်2010ပြည့်နှစ်17လပိုင်း22ရက်တနင်္လာနေ့ညချမ်းချင်းမန္တလေးတိုင်းကျောက်ဆယ်မြို့မင်းကုန်းကျောင်းတိုင်းအတွင်းတိုင်းဆင်ခြင်ပါပူဇော်သောဒီနေ့ညဓမ္မဒါနမတိလူရှင်များဖြစ်ကြသည့်ကျောက်ဆွေမျိုးကံဦးရက်နေဖခင်ကြီးဦးယုံပါ17လပြီးအာရည်ဆုံး၍မိခင်ကြီးတော်ကိုင်းမိုင်နဲ့သာသမီမြေများရွှေစင်ထဲဆိုင်မိသားစုစီယုံမြင့်ကြီးတက်48မြေကောင်50ဒီဟောကမတ်တီဆင်ကျင်ပါ၍ဒီမြေမြတ်မှာကြောက်လာကြအောင်တော့ဓမ္မဆွေတော်မျိုးတော်များပေါင်းစုကဆင်ကျင်ပါဘုဇောတော်သမသဘင်ဝေဘောကြာတတော်ခုတ္တကနိတိဒေသာဝတ္တမဏိတော်၌ဘုရားရှင်တော်မြတ်ဟောကြားတော်ဗာဒတော်မြတ်ကိုအခြေခံတရားသင်ဟောကြားတတော်ဘဝတည်းမှာဓမ္မတွေ့ပါမြည်ပြီးသောတရားတော်အနည်းနဲ့ဘဝတည်းမှာဓမ္မတွေ့ပါလို့တရားမျိုးဒီလိုမှာပါအဲကြောင့်တရားတော်ကိုမဟုတ်ကြမိမလားကြားမိတရားတော်ရဲ့ပိုင်ရှင်ဘုရားရှင်ကိုရောမြတ်ကြီးနဲ့တကားအနန္တနာနာပါရဲ့ကုန်ကြီးစုအာယောပြုပြီးတော့ကတော့ပူဇော်ရင်ဓမ္မဒါနပဲဆင်ကြရအောင်အလုံးလုံးလေးကြီးမျက်လွားလေးကြီးချဘုန်းကြီးကတိုင်ပေးမယ်ပြန်လိုက်ဆိုရင်လည်းအတူခေါ်ပြီးတော့ဓမ္မဒါနပဲခွင့်မယ်ဘုရားဘုရား
ဤတိုင်းမသမိန်လောကေဤလူလောကလူဘဝကြီး၌ဒီဝိဘာဝီအသက်ရှင်နေဆိုင်ခွင့်ရတဲ့ဘဝတစ်ခုဆိုတာလည်းပဲသိဒ္ဓရံတကယ်လို့ပဲတို့တောင်းလှပါပြီ။ဗာလိတော်အသောအဆူအကြောင်းအယုံခွဲခြားသိဉာဏ်ပညာရှင်ဖြစ်တဲ့ပုဂ္ဂိုလ်သည်သိဒ္ဓရံတို့တောင်းတဲ့လူဘဝရဲ့သဘောတရားကိုဧတရတော်ငါရထားတဲ့လူဘဝဆိုတာခဏလေးတဏ္ဍိုလ်လိုလေးပါလာရင်လို့ညတော်ဉာဏ်ဖြင့်ထင်တဲ့သဝင်ဆင်ញံပြီး၍ဒီတော်အဲ့ဒီရထားတဲ့ဘဝသူတို့ခဏလေးတည်းမှာဖြင့်ဓမ္မဆိုတဲ့အလင်းရောက်ကိုကိရာသာနေတိုင်းနေတိုင်းအချိန်တိုင်းမှာသောစွာမသွေထုံးလင်းအပ္ပါဘိသောတတိဘိဒရာဟိဒနံဒိညာဣဒရံဣဒဇီဝိတံပါဠိနဲ့ရွတ်သွားလို့စိတ်ထဲမှာမမြင်နဲ့ဟုတ်လားတစ်ပိုင်ချင်းတစ်ပိုင်ချင်းရှင်းပြပါဘယ်တိုင်းဟောရိဂါသမာမိလေးမှာရှင်တော်မြတ်ဖះမိန်ကြားလိုက်တဲ့စကားတော်၃ခွန်ထွက်လာပါလေဘယ်နှခွန်ဘုရားမြတ်စွာဘုရားပထမဆုံးမိန့်တဲ့စကားကခြေသားခြေသမီးတို့မင်းတို့ပိုင်ဆိုင်ခွင့်ရထားတဲ့အပြင်ပစ္စည်းကိုခေါ်တဲ့လူတွေမြင်ရတဲ့ဥဉ္ဇတ္တာခြံမြေတွေလူတွေမမြင်နိုင်တဲ့အတွင်းပစ္စည်းကိုခေါ်တဲ့ဆင်ရွှေမြေရနာတွေတဲ့တော်မူဟာကွာမင်းတို့ဘဝမှာတည်ရှိတဲ့ပိုင်ဆိုင်ခွင့်ရတယ်ဆိုတာခဏလေးပါပဲပြည့်စုံပါတယ်လေအတွင်းဉာဏ်ကြီးအတွင်းဉာဏ်ကြီးချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ရဲ့အတွက်ဗုဒ္ဓမိန်လိုက်တယ်။မင်းတို့ပိုင်ဆိုင်ဝင်ရတာတဲ့ဇီဝဥစ္စာယရနာအပြင်ပစ္စည်းအတွင်းပစ္စည်းမှန်သမျှတို့သည်သူ့သဘာဝတတ္တအခြင်းနဲ့ခန္ဓာလေးပဲလာပြီးတော့ပျက်စီးသွားတတ်တယ်။မိမိရဲ့ပိုင်ဆိုင်ခွင့်ဘဝအခြေအနေကြောင့်လည်းပဲခန္ဓာလေးနဲ့ပျက်စီးတတ်ပါရဲ့။ဒါကလူလန်းသာတစုကိုဗုဒ္ဓမိန်တခါပြိဿယနောက်ထပ်နေရာကောင်းကျိုးနဲ့အသက်မွေးမြူနေတဲ့တောသူတောင်သားများအကွက်ညံပွက်လို့ပါသေးတယ်။မင်းတို့ရဲ့ပန်းဆိုင်ဝင်ရထားတဲ့ခေါရောင်တွေကကြီးတွေကစပါးပြီးနှမ်းနေပေးပြီးကြောင်းနေဝါးလေးအကုန်လုံးအားလည်းပဲမင်းတို့ဘဝမှာခဏလေးပဲပိုင်ဆိုင်ဝင်ရတာပါပဲ။လွတ်သလားသံဃာပြည်စုံလူတွေရဲ့အပြင်ပစ္စည်းအတွင်းပစ္စည်းမှန်သမျှသည်ပြိဿယခဏလေးလားအကြာလေးလားမှန်ပါပါဘုရားအေးလေယာကန်းကျိုးနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့တောသူတောင်သားများရဲ့ပိုင်ဆိုင်မဲ့ဆိုတဲ့စကားတွေပေးပြီးကြောင်းနေနှမ်းနေဝါရီအောင်ခဏလေးလားအကြာလေးလားမှန်ပါပါဘုရားဘုရားကသူရှိမှုတတ်တဲ့အရာလည်းပဲခဏလေးနဲ့ပျက်စီးကုန်ဆုံးတတ်တာပါပဲကိုယ့်ရဲ့ဘဝအခြေအနေပြောင်းလဲခြင်းကြောင့်လည်းပြိဿယအတက်အကျရှိတဲ့အတွက်ကြောင့်ခန္ဓာလေးနဲ့ပျက်စီးတတ်တာပါပဲ။ဘဝနဲ့ခြံတွင်းနေတဲ့ဈဝဥစ္စာမှန်တယ်များသည်ပြိဿယဘဝမြင်ဈဝမမြင်ဘူးလား။မှန်ပါဘူး။လူငယ်ရေသနာဘာမှမရှိဘူးချမ်းသာရည်နဲ့ဒိဋ္ဌိနှုံကောင်းနေကြတယ်ဇီဝရေအနဲ့လုံတိုင်းလုံတိုင်းအဆင်ပြေတယ်ဆိုရင်အဲ့ဒီမိသားစုဝေကြီးတဲ့အပေါ်ကြီးထွက်လာပြီမထွက်ဘူးလားပြောသားပြာနေပြာဝတ်ပြာတွေကနေအပေါ်ကြီးထွက်လာတော့ဇေရနာပစ္စည်းတွေကစားပြီးတော့ဘဝတိုးတက်မလာဘူးလား၎င်းဒီလက်မတချွင်းချင်းမျိုးအောင်အများကြီးမထောက်ဘူးလားမြေမှာတလက်လက်နဲ့သိဉ္ဇဉ်မျိုးစုံဆင်냐ပြီနေမင်းမှလည်းအကုန်လုံးဆင်냐ပြီဘောရှင်တူးတက်လာရင်မိမိရဲ့ပိုင်ဆိုင်ခွင့်ဆိုတဲ့စီပွားဥစ္စာယရနာတွေကမတိုးလာဘူးဟုတ်ပါဘူးဗျာဒါပြန်အဲ့ဒီလိုတိုးလာပြီဆိုတဲ့အချိန်ကျတော့ဟိုးဘဝစတုန်းကဆင်းရဲချွတ်တဲ့တုန်းကဝေထားတဲ့ယရနာလေးတွေက
ဟောသဘာဝအတိုင်းညာပြောက်မသွားဘူးဒီကောင်နဲ့တော့ဒီကောင်သားလေးဆိုရင်ပြိဿရေမိုးလေဝနာလေးမှတောင်ပဲကုညာလေးတွေကလုံတိုင်းရလာရင်ပြိဿရေတပြေးတပြေးနဲ့တောင်ထားတဲ့ပစ္စည်းလေးတွေရောင်းလိုက်တာအဆင်မပြေဘူးလားဒီလိုပဲပြိဿရေတော့ပဲဖြစ်ဖြစ်မြို့ပဲဖြစ်ဖြစ်သာဖို့နေဖို့ဝတ်ဖို့ကိုလာပြီဆိုရင်အပြင်ပစ္စည်းအဆောင်ရောင်လေးတွေအတွင်းပစ္စည်းရဏပစ္စည်းလေးတွေမဆူဘူးလားဆူတယ်အဲ့ဒီဆူတာတွေရဲ့အပေါ်မှာပြိဿရေမမဝင်နဲ့ဘုရားငါဖြင့်တောက်ကနှလုံးရှိရင်ကာမနစီရှိတယ်ရွှေကဘဏ္ဍမိတ်သာစိန်ကဘဏ္ဍစင်းတို့မန်နေတက်မနေနဲ့ကုသိုလ်ကရသဘာဝတရားအတိုင်းလည်းပဲပျက်စီးတတ်တယ်ကုသိုလ်ဟာအချိန်ပြောင်းလဲသွားခြင်းကြောင့်လည်းပဲပျက်စီးတတ်ပါတယ်မိနာကြီးတစုံမှာလူမျိုးရေးပြဿနာတစ်ခုပေါ်ပြီဆိုကြတဲ့ကပြိဿရေပုတ်ပေးကြည့်နေနဲ့မကုန်ရဘူးလားအာပြိဿရေဈေးပွားရေးကလည်းကြာဆင်းလာပြီဆိုရင်တော့လောက်တာတွေကရှုံးတာတွေများလာရင်တပြေးတပြေးနဲ့ကုန်မလာဘူးလားအဲ့ဒါမှကျမ်းမာရေးတစ်ခုတောက်ပြီဆိုတဲ့ကအသက်နဲ့လူရပြီဆိုတော့စောစောသိမ့်လာတဲ့အရာလေးတွေကတိုးသွားသလားညော့သွားလားဟာကြောင့်ဟုတ်တဘာဝအတိုင်းရော့သွားတာရှိတယ်ပြက်စီးသွားတာရှိတယ်ကိုယ်ဘဝရှင်ရဲ့အတက်အကျကြောင့်ရော့သွားတာပြက်စီးသွားတာတုတ်တက်လာတာရှိတယ်တဲ့ပိုင်ဆိုင်ခွင့်ရတဲ့အရာများဒီပြိဿရဲ့မြဲတဲ့အရာလားမမြဲတဲ့အရာလက်ခံပါဘုရားပြိဿရဲ့စုဝေးအခြေအနေကိုကိုယ်တိုင်မဲသိပြီးတော့ကိုယ်တိုင်ဖြတ်သန်းနေရတာပါပဲလက်ကနောက်ကောင်းလေးတွေကစီးပွားရေးကောင်းရင်တချွင်ချွင်နဲ့အသံလေးတွေတူတူမလာဘူးလားတကွင်းဝင်လိုက်တကွင်းဝင်လိုက်တကွင်းဝင်လိုက်နေုံလေးနဲ့လက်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 နဲ့ဟာလားရံပါရေးကချွတ်လာပြီးလူဝင်ရင်းတွေကပြဿနာပေါ်ပြီးဆိုရင်တချွင်ချွင်မြည်တဲ့အဲဒီလက်ကောင်းလေးတွေကမပြောဘူးတဲ့တစ်ဖက်အပေါင်းလိုင်းကိုသွားပြီးအချိန်လေးမကောင်းရင်နောက်တစ်ဖက်ကဆိုင်ကိုသွားပြန်ပြီးတဲ့ရှိတော့ကမလို့လိုက်လူလေတော်မှာတချွင်ချွင်မြည်နေတဲ့လက်ကောက်ကလှုပ်ပြာပြန်နေလားဒါနဲ့အဆက်ပြေအတူလေးတော့မတင်ထားအောင်ဘုရားကမှပြောတာပါဒီမှာတော့မရှိတော့ပါဘူးအဲ့တော့မလို့လိုက်ပြောတူတာကမိမိလက်ချင်းမှာပိုင်ပိုင်ခွင့်ရတဲ့အပြင်ပစ္စည်းအတွင်းပစ္စည်းတောတူတော်နာများဆိုတဲ့သဘဲသဘာပင်ပြောင်းနှံ့ဝါပြိဿရေဘလောင်းပဲတိုးလာလာသင်္ခါရသဘောတရားအရာအချိန်မရေးပါဖြစ်နေ။ရှောပါတည်းပျော်စီးတတ်တယ်။အဲဒီမှာသတိထားဖို့ကပိုင်ဆိုင်ခွင့်များပြီးပြိဿရေမှန်တက်လို့ရပါမလား။ဟာနာပဲရှင်များရင်ရပြီပြတ်မှအတူရောရှားကလေးတော့ဘုရားဆိုပြီးတော့ညီတော်ရပါမလား။ဟောဒီခန္ဓာကိုယ်ကပြိဿရေတလန်လုံးကြီးနာပြီ၆ပြည့်ရှိပင်ကြီးများတော့လေအချိန်တိုင်းဟောဒီပိုင်ကမသာပဲမမြင်နိုင်ဒီလိုရပါမလားအချိန်တိုင်းမဟုတ်ဘဲနဲ့နေလို့မရပြိဿရေကြွားကြာရှင်နဲ့ကြွားရဥပ္ပါဒီတော့ဒီခန္ဓာတည်နေတဲ့ဒီခန္ဓာအတွက်စားစရာနေစရာဝတ်စရာကြွားစရာလောကအတွက်ခြင်းစရာအကုန်လုံးမရှာလို့ရပါမလားရှာတော့ရှာပါရှာလာလို့ရလာတဲ့အရာပေါ်မှာမှန်မတက်ပါနဲ့ဧကရာယုဒနာဒေယမင်းတို့ရတာတဲ့အပြင်ပစ္စည်းအတွင်းပစ္စည်းမှန်သမျှနဲ့မင်းတို့ရလာတဲ့သဘာဝပြောင်းနှံဝါစာရင်ကောင်းပြီဒီနာမှန်သမျှတို့ဒီနဲ့ဧကရံတိရှိမှုတတ္တအပြင်နဲ့ခဏလေးပဲရောက်လာတာပါဤဘဝအခြေအနေကလည်းပဲတခါတလေများဖြင့်ရတော့မရသည်ဟုအတော်ကြီးတွေကကြိုပြီးပြီးတော့ခုံမိတာပါဟုတ်တယ်မဟုတ်လားတို့တော့တော်သားပါကံတော်လို့မြို့ပေါ်တက်ပြလင်ပေါ်ရောက်နေတာတီတီကတက္ကသိုလ်မှာပြန်ဆိုင်တာ၃ရက်ရှိသေးတယ်ဟိုမှာအသိသေးနဲ့ကိုရကုန်းနေကိုပဲကိန်းကိုကြည့်ပြီးတော့ဒါကမဟုတ်ဘူးဒါပြီးချီးတလို့ပြရမှာအမျိုးတွေမရှိဘူးလားတို့တို့ရမှာပြောတာပါရောက်เสียရတော့ရှိနေမှာရှိဘူးအဲ့တော့ဒီသဘောတရားမှန်လားမှန်ပါဘူးမှန်လားပေါ့ဘယ်သူဟောတာလဲဘုရားဟောတာမြစ်မကုန်ကြီးဟောတာမကူတော့မြစ်မကုန်ကြီးတစ်ဆင့်တစ်ဆင့်ဟောက်လက်ပြန်ချတာဟုတ်လားပြီးတော့ဘုရားအားပေးလိုက်တယ်ဘာမှအားမငင်နဲ့ကွာဖြေတယ်ဆိုတော့ဘုရားမိန့်ကြားလိုက်တဲ့ဖြေစကားကတော့တကယ်ကိုအမှန်ပါပဲသို့တော်တဲ့
ဒီကိမသမေလောကီဤလူလောကရုပ်ဘဝကြီးနိုင်ဒီဝိတံပြီးအတ္တရှင်ဤထိုင်ခွင့်ရတဲ့လူဘဝတစ်ခုဆိုတာလည်းပဲအိတ်တရံခဏလေးပဲမြင်ရတာပါပဲကဲအဲ့ဒီပိုင်ဆိုင်ခွင့်ဤအာလုံးစွတ်ဘာနဲ့ရှာကုရှာလာကုန်ပြီဒီချေဒီလက်မကောင်းမင်းနဲ့ရှာလို့ရမလားဒီပဇာလို့မပြောဘဲနဲ့ရပါမလား ဒီလည်းပြောတာပဲပွဲသားလည်းပြောတာပဲကုံလည်းပြောတာပဲတောသူတောင်သားလည်းဒီလက်ဒီပဒတ်ဒီခြေပြောအကုန်လုံးတကိုယ်လုံးလှုပ်နေတာတခါတခါတနေ့နဲ့တနေ့ကြည့်ရောက်မနေကြဘူးဒီလိုမနေနိုင်ဘူးခြေရတယ်ဟောဒီခြေလက်ယောမယာနန္တရားကိုအပီပြုပြီးရောရှာရတာပါပဲချမ်းသာပါတယ်ဆိုတဲ့တတိယကြွယ်ကုံပဲပွဲသားလည်းပဲဟောဒီခြေလက်အင်္ဂါအမိပြုယုတ်တရားနန္တရားနဲ့ရှာရတာပါပဲမကြရဘူး ဘာမှဝမ်းနေပြမလို့ဘူးတဲ့အဲ့ဒါကိုအပြတ်တာဘာမှမဆမ်းဘူးအဲ့ဒီပိုင်ဆိုင်မှုမျိုးစုံပိုင်အောင်ရှာနေတဲ့ဒီယုတ်တရားနန္တရားဆိုတဲ့ဘဝတစ်ခုကရောဘလောက်များကြာကြာနေရလဲအခုတခါကြီးနာမည်ဘသူဘုန်းကြီးဆိုတာပြောတယ်ဘွားတော်အကြမြတ်ကောင်းကောင်းမကြည့်ကောင်းကောင်းမလူထိုင်သိမှတ်မိဟုတ်လား ဒီနေ့မှာကိုရည်ရည်ဆိုတော့ဒီရက်ပါမယ်သားဒီတော့သိမှတ်မိနည်းရအောင်ပါမှတ်မိဟုတ်လားကဲတရားကြီးဖားကြီးဦးရုံပါတဲ့ဆက်တက်လာပြီအသက်ဘယ်တော့မှကွယ်တော့ပါလဲ86ခင်းပြိတ္တကြီးပြေဆုံးတဲ့မိသားစုတွေကတရားကြီးတရားဦးရုံပါဘယ်နှစ်နေသွားလဲ80ဒီဟောကျင်မဲ့ပြိတ္တကြီးခေါင်းစင်ပါသေးရင်ဒီမသိရှစ်စင်နဲ့80ကြာမှာဓမ္မမွေကြီးကိုယ်တည်းအလွန်ဆုံးပါပဲ ဘယ်နောက်တကူကြီးကြီးဘယ်နောက်အာနာရရဘယ်နောက်ကြည့်စုံကြွယ်ဝဘယ်နောက်ဆင်းရဲပါစေလူသားတရားရဲ့ဒီကနေ့တက်တန်းပြီ86 90ဝန်းကျင်ဆိုရင်ဟောကြားသွားပြီပြည်သာပြီးတော့ဘာမှမဆင်းဘူးကွာတဲ့မင်းတို့ရှာနေတဲ့အဲ့ဒီခန္ဓာ၅ပါးယုတ်တရားနန္တရားဆိုတဲ့လူဘဝတစ်ခုဆိုတာလည်းပဲ86 90ဆိုရင်ပြန်ပြီးတော့တရားဥပ္ပါဒိ ရတိရာသာမနာတကမကြီးအီရာမသမိမေပေးတဲ့ကိုရှိတာတရားရောမြန်မိသားဆိုတဲ့ကသီတော်ပြီးဆိုရင်အဲ့ဒီမျက်လုံးလေးကမဆမ်းဘူးလားအဲ့ဒီမျက်လုံးသားလေးကမဆမ်းဘူးလားအောင်မလေးရှင်တဲ့အတူကျုပ်ဟောဒီအချိန်တရားတွေအတူနာခဲ့တာရှင်မိသွားပြီလားဟုတ်လားကဲနှလုံးသားထဲမှာမျက်လုံးအိမ်ထဲမှာမိမရတဲ့အခါကျတော့ ခါတယ်လျှက်စင်းနေတဲ့တွန့်လိုက်ဒီတစ်ခနဲ့တစ်ခနဲ့မကြည့်ဘူးလားဒါမှမဆမ်းပါဘူးပြိဿရေဒီတွေတော့ကိုယ်ကလေတရားနဲ့ပေါ်တရားနဲ့နားလေးလို့ကိုယ်လည်းပဲတနည်းသေးချင်းပဲခါဘာနဲ့တွားရမှမသိကြပါဘူးဒါကြောင့်မင်းတို့ဘဝရဲ့တန်ဆိုင်မှုတွေပြည့်စုံတာဘာမှမဆမ်းဘူးတဲ့အဲ့ဒီတန်ဆိုင်မှုတွေကိုရအောင်ရှာနေတဲ့မင်းတို့ရဲ့ဘဝခန္ဓာဒီလည်းပဲအလွန်နေရရင် 86ခုသေးပဲ။ပြေပရိသတ်ကျုပ်တို့ဘဝကြီးရလာတဲ့ကတိကြတာတစ်ခုဒီပါလေ။တရားမှာပဲ။ကဲတရားမှာပဲဆိုတော့ပရိသတ်ကြီး။တရားမှာဆိုရအတိတရားကြီး။ဘယ်ဘုန်းကြီးမှဟောဟောမဟောဟောဆင်းနေစက်တဲ့နဲ့လာတော့အတိညာနေရှိလာရင်မသိဘူးလား။သိပါရဲ့။ဘယ်လာလဲလို့ပန်းသားများ။ ແກ່ອີ່ອຍແລ້ວກະຕີຫນາແດ່ອະຕິດີດີກະນີ້ຍໍບໍ່ຕີຫນາຕີແດ່ມວຍຕະຍະປົກກະຕະນີ້ຈັ່ງນີ້ວ່າພິຈາແມ່ຕີແດ່ດີແມ່ສອນລະດີແດ່ແດ່ປະໄຕດີກະນີ້ແມ່ດະການຍີ້ອູ້ຫຼົງພໍຢີ້ມັດມີລະພະຍາໄວ້ຈင်းມາຈະແກ່ຕີຈະມາວ່າດາບິແມ່ລະດີປະໄຕອໍມັນແດ່ປ່ຽນດີ အဲ့ဒီသနိကရေဒီပါမယ်ဆိုတဲ့စကားကြီးကိုသူတရားနာပရိသတ်တွေကြိုက်တာများသလားကြောက်တာများသလားဟုတ်ပါဘူးဒါဆိုရင်အရှင်ဘုရားရောလို့မြည်ကြည့်ပါလားသစိတ်အထုတို့ပဲပရိသတ်ကြီးဘုန်းကြီးတို့ပြောနေတာကဘုန်းကြီးတို့အမှန်တရားတရားမှကြောက်ပါတယ်တို့တော့မရိသတ်ကြီးဘုမကြောက်တော့တရားမှကြောက်တာဒီမှားတာလားမှန်တာလားလို့ကိုယ့်အကိုယ်သုံးသပ်ကြည့် ကြောက်တယ်လို့ကြောက်အဲ့ဒီတည်ရင်တရားချုပ်မှလားမပြောဘူး။ဒီမှာမကြောက်နဲ့ပြိတ္တိမတည်ထမ်းမှာကြောက်။ဘာကြောက်မှာလဲ။ဘ
မသိစမ်းတာကိုကြောက်ရမှာဒီတော့မင်းတို့သိရင်သိရသည့်အမြဲတမ်းစဉ်းစားရမယ့်အရာလားမိခံရမယ့်အရာလားအဲတော့ဒါခဲ့တာဆိုခင်ဗျားတို့သိရင်သိရအောင်စဉ်းစားရဖို့မနက်ခင်းမောင်းလို့မြတ်တော်ကိုဖြစ်တော်မူဤပုဂ္ဂလူကိုတိုင်းဘယ်ဝလကကြီးလောင်းညာဘလည်းနဲ့မျက်နှာပေါ်လိုက်တဲ့အချိန်ဟောငါအရှင်မကြီးဒီနိုင်တာညာကမသိလို့အခုတော့မျက်နှာသိရပြီလို့ဟိုလေးစဉ်းစားမိတာကျုပ်ပြောတဲ့တည်းမှာရှင်ပြပါလို့လားဟောဒါဆိုရင်ကြည့်ထားလိုက်တော့မနက်ခင်းမိုးလင်းကားတော့ပြည်ရင်းဆိုတဲ့စကားအမင်္ဂလာကြီးမို့လို့မပြခြင်းကိုတော်ပြီတဲ့ဈေးသွားဈေးနဲ့သွားတော့မှတင်နေသူရောသွားသတို့ဆိုင်ဖွင့်တော့ဟုတ်လားသွားဟိုဘက်ကနင်းနေပြီတော့ဈေးနဲ့ကြီးဖွင့်တော့ကဲအကုန်လုံးပြိဿရေသွားကြပြီသွားကြပြီဈေးထဲမှာတရားနဲ့တရားတွေ့ကြပြီကြောကြပြီမြင်ရပြီဆိုတော့တရားနဲ့တရားလုဆက်အမဏီကောင်းတာကောင်းတယ်ချက်ချင်းတော့ဩသူလည်းညမတည်လို့ဘာလဲညမတည်လို့သူနှုတ်ဆက်ရတာပါလားလို့အဲ့ဒီအချိန်ကျတော့စဉ်းစားပြက်တာ။ဟောမစဉ်းစားသေးဘူး။ကိုယ်နိုင်ဆိုတော့မယ်နော်။ကဲတော့ဇေပြိတ္တရေဈေးဝယ်ပြန်တော့တဲ့အိမ်မမြင်ရလေးချက်လိုက်ကြပါတော့။ဟုတ်မင်းလုံးကြောင့်သာဆိုတော့လေကလို့ရက်တောင်လေးကိုကန်ရက်တော်လေးချမို့ဆွမ်းမှကြွာလာပြီးကိုယ်ကလည်းဆွမ်းပေါ်လေးယူပြီးတော့ဆွမ်းလောင်းနေပြီတဲ့။တန်ခါကိုမြင်ပြီဆိုရဲအခါကျတော့ဈေးကြပြီ။အော်ဒီပေါ်ဒီလည်းညာကပြန်တော်မမူလို့ငါလည်းမသိလို့အခုဆွမ်းနေလို့အလှူရခံရတာပါလားလို့ဒီကြပေါင်းစဉ်းစားကြပြီဖြစ်နေတယ်။တမလက်ကုံတော့မယ်နော်။ကဲမနက်ခင်းမြေမြေနာကုံလိုက်တော့ပြိမ့်လိုက်။ဒါဆိုရင်ခင်ဗျားတို့တွေမကြည်မနက်နဲ့ဒီကြပေါင်းစဉ်းစားမယ့်အချိန်ကျုပ်သေးတယ်။ညနေ3နာရီ4နာရီရောက်ပြီတဲ့အလုံးလေးနှီးကန်းလို့လာပြီ။ခေါ်ရကြဒီကကြနံပါတ်ခလေးကိုကိုင်းဆိုင်ရင်းရှိရာကိုပြေးဟုတ်လား။ဩညာတော်ကသူလည်းမသိလို့ငါလည်းမသိလို့ငါလည်းအခုပြရတော်မယ်သူလည်းယူတော်မယ်။အကြံစင်စားဖြစ်တယ်။ဩမစင်စားတဲ့ပြင်စင်စားအောင်မလို့ထောက်တာပေါက်လိုက်လို့တော့ဟောပလိုက်အောင်မထက်ဟုတ်လား။ကဲပြည့်တယ်ဖေချင်းများစင်စားတာပါ။ညာခုနှစ်နာရီဇကားကြီးတော့စင်စားပြင်းကဲဒီရကုန်ပြအိမ်လိုက်တော့တဲ့အိမ်ရလေးကိုဝင်ပတ်သက်ကလေးကိုလမ်းလို့လက်ဖူးလေးပေါ်မှာလက်တင်ကဲအဲ့ဒီအချိန်ကျတော့ဩဒီကငါမတည်လို့အခုတည့်ရတာအတွက်အိမ်ရအောင်မှာပါလားလို့ပြေးကြပြီးသားနောက်ဆုံးချိန်တော့စဉ်းစားပြီးဖြစ်တယ်ဩဒါနဲ့ကခင်ဗျားတို့စဉ်းစားတဲ့သတိရတယ်ဆိုတခါမှမတခါဘူးမို့လားကဲပြိတ္တရေတည်ခြင်းတရားကိုသိတော့မသိဘူးလားအခုကျေးသတိပြလိုက်တော့ခင်ဗျားတို့မနက်ခံစပြီးဆင်ရင်တော့မယ်ပေါ့အမလို့ဒါရုဗျာမနက်ခံပြည်ရင်တရားကိုဆင်ရင်ရမယ်အဲ့ဒီတခါကြီးလေးဒကမာကြီးလေးပြန်ညာမှာမှချမ်းသာသာလေးနဲ့အနောင်ဖွယ်ကင်းင်းနဲ့မြင်မြန်လေးသိကြပါစေခေတ္တကသူ့ပေးပြီခင်ဗျားတို့စိတ်ထဲမှာကြွလို့သောသောလို့ပြီးရခြင်းနဲ့ပြည်ပါဟမ်ဘုန်းကြီးတို့ဒီမိုးရတာမင်းတို့ကျွန်တော်တို့ကလည်းဒီပါလိလက်ထားတစ်ခါလည်းဒီမှာဆောင်းကူရောင်းနေတဲ့တွေ့နေခါနဲ့ပါပါစီဒီလိုတော့မှအဲ့တော့မိစ္ဆာကိုစဉ်းစားကြည့်ကျွန်တော်ကြီးသိနေဆိုတာလည်းသိတယ်ဘဝအတွက်ရှာနေလိုက်တာမိုးလင်းကမိုးချုပ်လောကကိုရင်းပြီးတော့ကိုယ်မြန်လည်းကိုယ်မြန်လို့အဆရာဝန်လည်းဆရာဝန်လို့အင်းကြီးများလည်းအင်းကြီးများလို့ဖတ်တော်သားလည်းတော်သားလို့မရှာဘူးလားရှာနေတဲ့အဲ့ဒီဘဝရဲ့လှုပ်ရှားတဲ့နိုင်တိုင်းမှာဘဝတစ်ခုဟာတူတူလေးနဲ့တည်မှာပဲလို့စဉ်းစားတဲ့အချိန်ပါလားမပါဘူးနော်အဲ့ဒါကြောင့်မလေးစားရင်ဘုရားစကားလေးပြန်မိမယ်နော်မင်းတို့ကိုယ်ဆောင်မင်းရတာရဲ့လောကီစီမောဥစ္စာရောနာတောက်တောက်တဲ့ဒီနာမန္တမြသည်မင်းတို့ဘဝမှာခဏလေးပါပဲဘာမှမဆန်းဘူးတဲ့အဲ့ဒီပိုင်ဆိုင်မှုတွေကိုရအောင်ရှာနေကြတဲ့မင်းတို့ရဲ့ဘဝခန္ဓာဆိုတာလည်းပဲ90 80 90ဆင်ပြန်ပြီးတော့ထွက်ရပါပါပဲ။ဘုရားသတိမပြေဘူးလား။မိနေတဲ့ပုံကိုယ်ကြီးရှိသလိုဘုရားမိတ်နေတဲ့နောက်ဆုံးစကားကြီးဗန္ဒီတော်အတော်အဆုအကြောင်းအကျိုးကိုဖျက်ပြင်းပညာရှင်ဖြစ်တဲ့ပုဂ္ဂိုလ်များသည်ဟော
အကောင်းနဲ့အဆိုးပြည်ရင်းနဲ့မပြည်ရင်းကိုခွဲခြားချက်တဲ့ပညာရှင်အဲဒီလိုပုဂ္ဂိုလ်လဲဆိုရင်မြတ်စွာဘုရားလည်းပဲဒီထဲမှာပါတယ်။ဒါရဟန္တာပုဂ္ဂိုလ်ကြီးရဲ့အရိယသူတော်ကောင်းကြီးတွေလည်းဒီထဲမှာပါတယ်။ပညာရှင်ဖြစ်တဲ့ပုဂ္ဂိုလ်တွေကတော့ဒီတိုင်းမနေဘူး။ဒိဋ္ဌိနဲ့မိမိရာထားတဲ့ဘုရားရဲ့သူတောင်းတဲ့သဘောတရားကိုဧကရတော်လာရထားတဲ့ဘုရားဆိုတာနှစ်တော်ခန္ဓာမိဘာလာရင်လို့မြတ်တော်ဉာဏ်ဖြင့်သင်္ခေတ္တဝင်ဆင်ញင်ကြည့်၏ဟုတ်ရက်တော်ဘုရားနဲ့သူတော်ကောင်းကြီးညတော့ဒီတိုင်းမဟုတ်ဘူးလေရတဲ့ဘဝခန္ဓာလှုပ်ရှားတိုင်းစားတိုင်းကြွားတိုင်းနားတိုင်းငွေရှားတိုင်းငွေပေးတိုင်းငွေယူတိုင်းအကုန်လုံးဝိုးထုမတိခင်ရှားရတာမတိခင်ပူရတာမတိခင်စားရတာမတိခင်အေးရတာဆိုပြီးတော့အမြဲတမ်းတိုးတောင်းတဲ့လူဘဝရဲ့သဘောတရားလေးကိုသိခြင်းတရားနဲ့တွေ့ပြီးဉာဏ်နဲ့မှအမြဲတမ်းဆင်ခြင်နေတယ်ဘာတိုင်းမှဆင်ခြင်နေတယ်ကျေးဆင်းရဲတာသူတော်ကောင်းဆိုရင်မဆင်းရဲတာအဲဒီကြောင့်မပြောဘူးနော်ကဲပြိဿိုင်းဘုရားတော်သူတော်ကောင်းကြီးကပြည်ကျင်းတရားတို့အမြဲတမ်းစဉ်းစားပြီးတော့ဘဝရှိနေတဲ့အတွက်ဘဝအတတ်တော့မလွတ်ရှားရမလားဆောက်ကြပြိဿိုင်းရှားပါဖေးပါလွတ်ရှားပါလွတ်ရှားတဲ့အမှုရာတိုင်းမှာဘဝအတတ်လွတ်ရှားတိုင်းလွတ်ရှားတိုင်းငါပူရအောင်နဲ့ဘဝအတတ်မတည်ခင်စားဖို့မတည်ခင်ညီဖို့မတည်ခင်ဟုတ်ဖို့မတည်ခင်ရှိဖို့မတည်ခင်ကောင်းဖို့ပြည့်ဖို့မရှာနေတာဆိုပြီးတော့ဘဝထဲမှာဓမ္မလေးတွင်းရင်အဲ့ဒီသင်္ခေတရားကိုသင်ရင်လည်းပုံပုံဒီကုသိုလ်နဲ့အကုသိုလ်ဘာနဲ့နည်းလဲအခုကတော့အမှန်နဲ့ပြောကြည့်သင်္ခေတရားကိုမသင်ရင်တော့တနည်းတနည်းကုသိုလ်နဲ့အကုသိုလ်ဘာများဆိုကြပါမယ်ကြောက်ကြရဟုတ်လားကဲပြန်လိုက်ရင်အဲ့ဒီမှာဘုရားနဲ့သူတော်ကောင်းကြီးဒီတန်ကြီးတာသာသင်္ခေတရားကိုသင်ញင်ပြီးဘဝရဲ့တူတောင်းတာကိုတွေးလိုက်တိုင်းတွေးလိုက်တိုင်းမှာဒီပံကြီးတာခဆရိဘဝထဲမှာဒီတိုင်းမနေဘူးတဲ့လှုပ်ရှားရင်းနဲ့ဓမ္မအလင်းရောတွေးပြီးတော့ဘဝကိုတည်ဆောက်သွားတယ်။ဘာလို့တည်ဆောက်သွားလဲ။ဒါကြောင့်ဘဝထဲမှာဓမ္မတွေးပါဆိုတာဘုရားစကားလားမြစ်ကြီးမကုန်စကားလား။ဒီကဖိဘဝထဲမှာပြင်ဓမ္မဆိုတဲ့အလင်းရောကိုကိရာသာနေတိုင်းနေတိုင်းသွန်လင်းလို့ညီကြပါတယ်ဘယ်လိုပုံကိုယ်ဒီဘယ်လိုပုံကိုယ်ဒီသွန်လင်းပြီးတော့ခေါင်းနေဒါဆိုရင်ကိုယ်လည်းပဲအဲ့ဒီထဲပါရင်မရဘူးလားအေးပရိသတ်ရေသမထားပါဘူးအကုန်လုံးလိုက်လို့ရတယ်တည်ခြင်းတရားကိုဆင်ញင်ဆင်ញင်ပြီးတိုင်းပမလိငါဘဝကြီးဒီတိုင်းလှုပ်ရှားလို့မဖြစ်ဘူးလှုပ်ရှားနေတဲ့အမှုရာတိုင်းကြောနေတဲ့စကားတိုင်းစဉ်းစားတဲ့အရာတိုင်းမှာငါဘဝထဲမှာဓမ္မပါမဖြစ်နေလို့ဒီကနေ့ကစပြီးတော့အခေါ်ရှာဘဝထဲမှာဘာတွေ့မလဲအခုတော့ဘာတွေနဲ့တွေ့နေလဲဟမ်ဘဝထဲမှာဘာတွေတွေ့နေလဲကိုယ်တွေ့ကိုကြည့်တယ်မလိမ်နဲ့တွေ့ခဲ့တာလည်းကြာပြီတွေ့လို့လည်းကောင်းလို့မယ်ဟုတ်လားအဲတော့ပြည်သားကြီးဒီတန်ကြီးတာဓမ္မထဲမှာဘဝထဲမှာဓမ္မတွေ့ပါတယ်ဓမ္မကိုမြတ်စွာဘုရားကအလင်းနဲ့ဥပမာပေးလိုက်အခုကကြည့်ဒီကြီးတွေကမချောနဲ့အကုန်လုံးခင်ဗျားတို့ရဲ့ကျွတ်တော်ပြောင်းတဲ့ပြောင်းမြင်ရပါမှာမြင်ရပါဘူးဗျာတို့တရားနာပရိသတ်တွေလည်းပဲခေါင်းဒီလောက်ချောတဲ့ဘုံကြီးကိုမမြင်ရသလိုကျွတ်တော်လည်းဒီလောက်ရောက်ဆိုးတဲ့လူတွေကိုတွေ့ရမှာဟုတ်လားပရိသတ်ကြီးအလင်းနဲ့တန်ဖိုးကြီးကြီးမှမတော်ဘူးလားအကုန်လုံးမိခနာဖြစ်ကြည့်ခင်ဗျားတို့ဘာမှမပြောနဲ့10မိနစ်လောက်နေပြီးရုံးသွားလိုက်တာပဲဟောတောက်လိုက်တော့မှတရားဝင်ကြီးကမှပြောမှအမှောင်ဆိုရင်ခနာလေးတော့ကြိုက်တယ်လားကြောက်တယ်လားအဲ့ဒါဒီဘဝအမှောင်နော်တရားပွဲအမှောင်ဘာမှမဖြစ်ဘူးသို့တော်ကြိုက်တယ်လားကြောက်တယ်လားဘယ်ဟေးကယဒီဘဝအမှောင်ခနာလေးဝရောင်းမှကြောက်ကြတယ်ဆိုရင်ဘဝသံဃာမှာမောဟအမှောင်ကြီးထုံးပြီးတော့ဘေကူကြောင့်မတ်ဘူးဘေကူကြောင့်မတ်တည်းရဲ့အမှောင်ကြီးနဲ့တွားမယ်ဆိုရင်တန်တရာခကြီးအမှောင်ပိုကြောက်ကြမကောင်းဘူး။ဒါကြောင့်မဆုံးသေးတဲ့ဘဝတန်တရာနန်းခကြီးဘယ်လောက်ကြာကြာတွားရဖျက်ရမှမတည်တဲ့အချိန်မှာတွတ်တော့ဒီတန်ဖိုးရှိတဲ့လူဘဝတစ်ခုရတဲ့အချိန်အဲ့ဒီဘဝတိုင်းဓမ္မဆိုတဲ့အလင်းထွန်းသွားအမှောင်လေးကတော့တို့တရားနာပိဿိလက်နှစ်ဓမ္မီအလင်းလေးပါတဲ့အခါမမြင်ရဘူးလား
ရန်သူမြင်ရတယ်ဒိဋ္ဌာမြင်ရတယ်ကြောက်ခြင်းကိုမြင်ရတယ်တန်တယ်ရှိပါမလားရှိပါပါဒီတိုင်းနဲ့သာသနာခင်ကြီးမှာဓမ္မအမင်းလေးကဘဝထဲမှာဖြန့်ညှိသွားသံပရိသတ်နေရင်ဟင်းဒါငါလည်းမဆိုင်ဘူးမတော်ဘူးဒိဋ္ဌာမတော်ဘူးစိတ်ကမတော်ဘူးအတူတကယ်မတော်ဘူးတဲ့ပရိသတ်ကိုယ်မှာအရင်းပပသွားတော့ဖယ်ရောက်မယ်ခင်ဗျားတို့ခေါ်နေတယ်ဝါခံလာပြည့်ပြာလူခေါ်မယ်နဲ့ညီမမင်းခေါ်နေတာအဲတော့ပြိဿကြီးဘောကသန္တရာအမှောင်နဲ့ဒီဘောကအမှောင်ဘယ်ရောက်ကြောက်တယ်ကောင်းလဲဒီဒါကြောင့်ဘောကကိုဒီတိုင်းမလှုပ်ရှားနဲ့ပြိဿကြီးဘာနဲ့လှုပ်ရှားမလဲဓမ္မနဲ့လှုပ်ရှားဟုတ်လားအခုဒီနေ့တရားကြီးဥယုံကွာမှတ်မိသွားပြီဟုတ်လားဒါမှတ်မိတာတစ်ခါပဲရှိသေးတယ်နော်ဒါမှကြီးတော့ခွေးလိုက်ကျုံတစ်ခါကြီးကတော့တင်းအောင်ခေါ်တယ်ဟုတ်လားအဲ့တော့ဘဝအတွင်းသူတည်သွားပြီဘဝတစ်ခုကဲရှားရှားသားသမျှစီးတဲ့ဥစ္စာတွေတစ်ခုလေးတော့ယူသွားလို့ရတာအလုံးချင်းတော့လည်းဒီကမာကြီးနဲ့သာသမီတွေကပြေးလိုက်နေပြေးလို့ရတာပါပဲပတ်သွားတယ်သူဒီဘဝမှာရှားသွားတဲ့ကုသိုလ်ဆိုရင်ကုသိုလ်ပတ်သွားမယ်အကုသိုလ်ဆိုရင်အကုသိုလ်ပတ်သွားမယ်ဒါပဲဟုတ်လားဒီတော့ကျုပ်ကဘာနဲ့သွားမလဲအဲ့တော့ဓမ္မဘုံမချတော့ဟုတ်လားကုသိုလ်နဲ့အကုသိုလ်ပြလဲဓမ္မနဲ့ပါသွားမယ်ဟုတ်လားဓမ္မတော့တော်တော်ကြိုက်တယ်ဟမ်ကျုပ်တရားဟောမှုတွေတို့ဝေးကြရင်ဆိုပြီးတော့ဘယ်တော့ဟောတာလဲကြာပြီအသက်32နှစ်အစောရည်အသက်32နှစ်ဟုတ်တယ်အိန္ဒိယကိုပညာသင်သွားတဲ့အချိန်ယောဂီကငိုလာပေါ်အရှင်မြတ်ရဲ့အရှင်မြတ်မရှိရင်တပည့်တို့ဘာလို့ဘာလဲအဟုတ်မှန်ရအခုကြည့်လာမှာအလကားပါလားငါ့ကိုလင်ရတာတော့သိတာအဲ့တော့ငိုတော့လေကောဟောသူတို့ပြည်ရပြည်ကြောင့်ကဟောမှပဲဆိုကြတာလေအဲ့မှာတရားလေးသဘောပြီးတော့ပရိသတ်ကြီးကွဲနေဆိုတာမဆမ်းမဘူးတနည်းရှင်ကွဲမကွဲသေးကွဲကွဲမှာကွဲကင်နာနဲ့ကွဲပါစီတဲ့ပရိသတ်ကြီးထုတ်ဝေးကြရင်အကောင်းဆုံးကတော့ဓမ္မကိုအဖို့ပြုပြီးတော့နေပါဟောအဲ့လိုလေဟောလိုက်တော့ပြေသူတို့သဘောရကြပြေသူတွေသူတွေရှင်ကွဲကွဲရင်ဗာနဲ့နေမယ်အမေသူတို့ကဗာနဲ့နေမယ်ဓမ္မနဲ့နေမယ်ခင်ဗျားတို့လိုပဲဟလားသူကလည်းအလိုပဲအတန်လေးအတော်လေးနဲ့ဟောကျုပ်တော့မှပြင်တော့မှစက်ကန်တဲ့ဥဒမာလေသနာတော်နဲ့ပရိသတ်တို့ရှင်ွဲခွင်ပါနဲ့နေမယ်ဓမ္မနဲ့ဒီပါမယ်ဖရဲတော့ကဥဒမာပရိသတ်ရဲ့အတန်လေးကဥကိုရည်နဲ့ချီချီကောင်းတယ်ဒီရတဲ့ဘဘမပေါ်ဒီကုလသာအော်တဲ့တော့စက်တောင်ကောင်းတယ်ပြောတယ်မလို့ဘယ်လိုလိုရှင်ဘယ်လိုလဲဒီဝဲကွယ်တဏိကြံရောပါနဲ့နေနေသမားနဲ့ဒီပါမယ်ဆရာတော်အဲ့တော့တော့ဘုရားအလောက်ကြီးကိုမြားပြီးခင်းနေတော့ဆက်ပါအခုလည်းပြိဿဘယ်သမားနဲ့နေပါတော့အေးရကြီးဘုရားဝင်လို့ဥဒမတော့မလုံးနဲ့တော့ဟာအဲ့တော့ပြိဿရေဘဝတစ်ခုအချိန်မလေးထွက်သွားရနိုင်တယ်ဒဂမကြီးဒီမှာဥရောပာ98နှစ်အမလေးဒဂမကြီးတော့ကတော့အသက်တူလိုက်တာလို့ဒီတိုင်းမှာခံစားရင်ခံစားရမှာသို့တော့98နှစ်ဆိုတဲ့အသက်ကဒီခေတ်တိုင်းမှာသိမတူတော့ပါဘူးဟုတ်လားသို့တော့ပြန်လိုက်ရင်ဒါသာသူတို့နေလို့ကိုယ့်ကိုယ်ကိုအမြဲတမ်းတူရခင်မလားရှိရခင်မလားဘူးသူအပြီးစောလိုက်တာဒီလိုပဲခံစားရမှာပဲသို့တော့အဲ့ခံစားနေတဲ့မျက်ရည်တွေကြာတိုင်းကြာတိုင်းစဉ်းစားလိုက်မလေးငါလေးဘီတော့လည်းမကြည့်ဘူးကဲမတင်လာလို့ရပါမလားဘဝဒီပြိဿရဲ့တူတဲ့သဘောလားရှိတဲ့သဘောလားကဲဒါဆိုရင်ဘုရားတော်မိန့်တယ်အဲ့ဒီဘဝတူတူကြီးကိုမင်းတို့အဲ့ဒီလိုပဲနေနေသားတွေသမီးတွေမယားတွေမိတွေအကမ္မရောအာယုန်နေနဲ့ပဲအချိန်မကုန်နဲ့တဲ့ဘဝအတွက်စားတိုင်းနေတိုင်းဝတ်တိုင်းရှာတိုင်းခွေတိုင်းအဲ့ဒီဘဝထဲမှာမတွဲမှန်းဓမ္မတွဲပါအဲ့ဒီဓမ္မတွဲထိုင်လေအဲ့ဒီအတွင်းကကိုယ်တကယ်ဖြစ်တဲ့ခြင်းနဲ့အတွင်းနဲ့ခွေးတဲ့အခါသတ်ပါလေ။အဲဒီဓမ္မမတွေ့ရတဲ့အခါကျကိုယ်ခြင်းလေးဖြစ်တဲ့ခြင်းနဲ့သာသမီမြည်မြည်သတိမောင်းနဲ့ခွေးရပြီဆိုတဲ့အခါကျသတ်ပါရဲ့လား။အဲ့ဒါမသတ်တာကဘာတွင်းလို့လဲ။ဖြစ်တဲ့လူနဲ့တွင်းလို့ဓမ္မနဲ့တွင်းသတ်တာမလားမသတ်တာလား။အဲ့တော့ဘယ်လိုနဲ့တွင်းမလဲ။ဓမ္မနဲ့တွင်းပါဟုတ်လားဘဝထဲမှာပါတွေ့တာမဟုတ်ပါဘူးအဲ့တော့ဘုန်းကြီးကအခုသေလောက်အောင်ဖြစ်တာဘုန်းကြီးတို့သေလောက်အောင်ဖြစ်တာပြီပါလေဒါတွေပြန်ပြောနေလေဟောညာတော့မှလေပြောလို့လားကဘုန်းကြီးတို့လည်းပဲအဲ့ဒီဘဝကိုဓမ္မနဲ့တွေ့ခဲ့ပြီလို့ပြန်ရှင်းလာခဲ့တာဒ
အတိတ်ချုပ်ပြောရင်ဒါပဲဒီတော့ပြည်တယ်ကျုပ်ကအဲ့တော့ဟောငါကံကောင်းဘူးတရားကမမှတ်တတ်ရင်မပြီးဘူးကျုပ်ဘာလဲကျုပ်ကငါတရားရင်မာဒီကိုကျန်တဲ့တရားနေငါသာသမီနဲ့ယူကလည်းဟောခဲ့ပြီးမင်္ဂလာကောင်းနဲ့ဟောခဲ့ပြီးစိုးအောင်ဟောခဲ့ပြီးဒီကတော့ငါတော့ပြည်ရင်းတရားနဲ့တတိပေးမှပဲရန်ကုန်မှာလည်းကြောင်းပါရင်ရင်းပြီးတဲ့ကျောင်းတော်ကကျောင်းပါတယ်ပြောတယ်ဒီလူကတော့လေသူကဘုံကျတော့ပြင်အုံထားခဲ့မှာပဲဒီတော့ဘာမှမစင်းသားနဲ့ဘဝမှာအဲ့ဒါလေးနဲ့မချိနှဲနဲ့နော်ဘဝကဓမ္မလေးတော့တွေ့အောင်တရားလေးနာအောင်တရားလေးအားထုတ်အောင်ကိုယ်ကလည်းပြည့်တတ်ရင်ဘုန်းကြီးကကိုယ့်အလုပ်ကိုလုပ်တာကိုယ်စကားကိုပြောတာတာတို့ပေါ်တဲ့လူနဲ့ပြောတယ်မမဗျာကောင်းပါလေဘုံဘုံပြောလို့လုပ်ပါမယ်တချို့ကြောင့်လေမဲနှခမ်းမောင်းတယ်နော်ကိုတော့ပြိတ်နဲ့ပြောမယ်ကိုတော့ဘုန်းကြီးဆိုအားတာဘူးဟုတ်ရကိုတော်အလကားနေတဲ့ခင်ဗျာကိုမမအားဘူးလေလုပ်ချင်တော့သူကောင်းမတဲ့ပြည်တာပေါ့တဲ့ဟောကောင်းမတဲ့ရင်လုပ်နေတယ်ဩကိုတော်မှရှိချင်ရင်သက်နောက်ကြည့်ကြော်တန်ရောစင်ဒါပဲရှိတယ်တပည့်တော်ကသာသမီရ၈ယောက်မလေးကြီးရ24ယောက်ဝိသမေအခုအရင်ဆုံးကြီးရပြီးတော့မြေသေးတော်ကနေမြေမြေကလေးလေးဘုံဘုံနဲ့တပည့်တော်ကအခုဒီကျူတော့မဲကြွားလိုက်သေးတယ်မြေဒီသူနဲ့သူရဲ့ဆိုကြွားတော့ကောင်းလို့အဲခမရလေရာလို့ဘာမှမရှိတဲ့ခွေးကြီးလာကြွားတယ်ရှိတယ်ကြံရပါတော့ဒါတော့ဘောရဲခုကံနဲ့ခုဘောဟုတ်ရဒီအကြီးရုပ်ပြရလေအဲ့တော့ကိုလည်းမဆူဘူးဟောမလေးလို့မန်းနေတက်နေကျုပ်မှလည်းယဟန်ဦးစင်းကတပိတ်က20ကိုင်ကဘဏ္ဍပါဆောင်ကဘဏ္ဍယောက်နောက်ထပ်ဖောက်ကြည့်တော့ဘဏ္ဍယောက်ကျန်နေတယ်ရှိတယ်ကြွားတယ်ဟုတ်လားခုမှအတိုင်းမှမရှိတော့ဘူးရှိရပဲကြွားတာအဲ့တော့ဒီသူပြောလို့ကသားရဲ့သမီးတွေကြီးတွေပြီးွားတွေနဲ့လှုပ်ရှားနေရတဲ့အတွက်မအားဘူးကိုတော့တဲ့မလုံနိုင်ဘူးတဲ့တဲ့ပြိဿရဲ့ဒီထဲမှာအားလို့မပါဘူးပါပါဘုရားကဲခင်ဗျားတို့မအားဘူးကိုအားနာလို့မပြီးပြန်မင်းမနဲ့တော့ဟွင့်ရောမဟွင့်နေပြိဿရဲ့မအားလို့ကတရားမရှိရင်ကြောက်စရာသုတ်တန်တစ်ခုသွားနာမည်ကြီးတော့အကြီးဆုံးသုတ်တန်သွားဘုရားနဲ့သောင်းကြီးပါနာမည်ပတာလေးသိရင်ကောက်ဒီမှာအားလို့ပြရတာဗျာမအားလို့ပြရတာမေးအားလို့ပြတဲ့မသားရှိယူလာတဲ့အချင်းရှိချင်ဘူးအဲ့ဒီတော့စီတော့အားလို့ပြရတာမအားပဲပြရတာအဲ့ဒါနဲ့ဗျာမအားပဲနဲ့ပြရမယ်ဆိုတော့ပြရတာနဲ့တရားကြတော့မအားလို့လာဘူးဟမလေးတချို့ကပြောပြီးတယ်ဟဲ့ဘုရားဝင်ပြတော့တို့ကတနည်းမှနှင်းရရတာဒါခင်တော့ကာကာပြေးမှလည်းဟဲ့ကာမပြေးတော့ဘယ်လိုမလာဘူးကပ်ပြီးလို့ကျွန်တော်ကံကံနဲ့ပေါင်းလာမိမှမင်းမင်းရေရောဒီတော့ပြိတ္တိုင်မအားလို့တရားမရှာဘူးဆိုတဲ့အတွေ့အမှန်နေလားပါနေပြန်သူမှမအားဘူးပြိတ္တိုင်မအားရင်လည်းပဲပြီးသွားတာပဲဒီတော့မအားရင်လည်းပြီးပြီးစောင့်နေရမယ်ဘဝထဲမှာမအားတဲ့ဇာတိကဖတ်ထည့်သွားမယ်ဓမ္မတွေ့သွားသာသနာများကဲမအားလို့ဆိုရင်ကျုပ်ကအဲ့စကားလေးကိုပြန်ပြီးတော့ complain တက်တယ်။ဘာတက်လဲဆိုရင်ကျုပ်တို့မြတ်စွာဘုရားပြန်စဉ်းစားကြည့်။မြတ်စွာဘုရားလုံးကြီးတောထွက်သွားတာအားလို့ထွက်တာလားမအားလို့ထွက်တာ။အားကလား။စဉ်းစားကြည့်ဘုရားကိုကြည်ညိုလားမကြည်ညိုလား။မလူကျင်ဘူးလား။တရားကိုကြည်ညိုလားမကြည်ညိုလား။မလူကျင်ဘူးလား။သံဃာရော။ကျုပ်လေးကိုယ်လေကိုရအောင်ယူပါဟုတ်ပြိတ္တရဲ့မြတ်စွာဘုရားတော့ကြည်ယူပြကောင်းတဲ့အကွက်ဘယ်မှမမရှာနဲ့ကျွတ်တို့ဘုရားရဲ့ဘဝလေးပဲကြည့်ဘဝကြီးပါဘဝလေးမဟုတ်ကဲကျွတ်တို့မြတ်စွာဘုရားလူသားနာနဲ့လူသားအမေကမွေးရလားလက်ကမွေးရလားကဲဘယ်မှမွေးလဲလုံးမကြီးကဲဟုတ်မှတန်သွားပြီကဲအမေနာမည်ကတူလဲဟုတ်တော်သားပဲကဲအမင်းလေတော်မာယာကြီးအုံဖတ်ဘုရားတော်ကြီးဝေးဟင်လို့ဝေးခဲ့တာဟောရတာမိခင်ကြီးရောလို့ပဲကိုလဆင်လာမလုပ်ခဲ့ကိုဆောင်ရတယ်လူသားလို့ကိုဆောင်တယ်လူသားလို့ဝေးတယ်ကဲလူသားဘုရားခင်ဗျားတို့ကျုပ်လည်းဘာထူးလဲဘာမှမထူးဘူးနော်လူသားတယောက်တို့ရဲ့ထုံးတာနဲ့အသက်ဆက်ကြောင်းတွေအရင်ရောက်လာပြီးဉာဏ်ကြီးလိုက်တော့တရားအချင်းကုန်တယ်။ကဲအသက်ဆက်ကြောင်းတွေရတဲ့ကျုပ်တို့မြတ်စွာဘုရားဒီတိုင်းနေလား။မနေပါဘူး။ဘာလို့လဲ။ဘာလို့လဲ။တို့ဒါကြောင့်ပြည်ပြီးပြီဗျာ။ကဲအိမ်တော်ကြီးကပြန်ပါလေ။ကဲပြိတ္တိုက်ဘယ်လိုနဲ့လဲ။ကျတော်ရဘယ်မျိုးသူလဲ။
ြောက်ဖြစ်သူလားအဲဆိုရတော့ရတယ်ကြောက်ဖြစ်သူတော့ကျောင်းရင်ဘုရားမသိဘူးသင်္ကောင်းမှာဒီလိုတက်တာမင်းတို့ကြောက်ဖြစ်သွားတော့ဆိုတော့ဘုန်းကြီးတော်ကတုတ်ခလဲကဲမင်းလိုက်ရင်ရတော်ရရဘုရားတော်ရဲ့ဘဝကြီးကြီးနဲ့လူလူမျိုးရဲ့လူသားတယောက်အတတ်တစ်ချောင်းနဲ့လူသားတယောက်လိုပဲအိမ်အောင်ပြုတယ်ဒီကနေ့ခေတ်ကျတော့ဘုန်းကြီးနဲ့ဒီလားရှင်နဲ့ပြိဿကြီးကံမကောင်းအကြောင်းမလားလို့ဘုန်းကြီးရဲ့ဇူကြီးလူမျိုးကြီးဖြစ်နေဟုတ်လားအလိုလိုလည်းမပြောပါဘူးဟုတ်လားပြောကြတာကဝါဒနာပမာလို့အိမ်အောင်မပြုတာပဲရှင်လူသားကြီးတော်တော်များများမကျင့်သုံးဘူးလားခေတ်ဆက်ချောင်းနဲ့အိမ်အောင်ပြုတယ်နှစ်ယောက်ချင်းနဲ့ဘဝပြီးသွားတယ်ဘယ်သူတိုးလားဘယ်သူလဲရဟုတ်လားကဲစင်းသားကြီးမိသားစုတစုဘဝကိုမတိထောင်ရဘူးလားဇနီးမယားရတော်ရရားရှိတဲ့သားရဟုတ်လားလဲရှိတယ်တိုင်ဆိုင်မှုတွေရှိလိုက်တော့လည်းသိလိုက်ရင်ရှင်မင်းရဲ့သားလားတော်သားလားနန်းတော်သုံးဆောင်မှာအလေးကဆံများပြီးချမ်းချမ်းသာသာနေခွင့်ချကာမဂုဏ်အာရုံအပြည့်ဟာဘယ်လိုကြည့်လိုက်မလားသားလေးရဟုတ်လားညာဘက်ကြည့်လိုက်မလားရတော်ရရားကဲဘလို့များပြောစရာကောင်းမကောင်းဘူးလားသာတော်ပရိသတ်စာထဲမှာရတော်ရကဘယ်လိုသားရဲ့ဘယ်လောက်ကောင်းတယ်ဘယ်လောက်ချောတယ်တော့ပေါ့နေတာအများကြီးဟောပြလို့မဖြစ်ဘူး။ဒါမှလည်းတခုတော့ရှိပါတယ်။ဒါလည်းပဲရတော်ရနဲ့ခင်ဗျားတို့ကြောက်ရွံ့နေနည်းနည်းလေးကျုပ်ကစင်ပေါ်တင်ပြီးတော့ပြမယ်။ကြောက်ကြရချောတော်ပြောထုတ်လိုက်။ရတော်ရဘယ်လောက်လာလဲဆိုရင်သာသနာဆရာပြောတယ်။ရှင်ရောင်အစင်းကြီးလို့လာတာ။ရတော်ရနဲ့ရက်နေရှင်ရောင်ကြီးရက်နေတယ်လို့ပဲ။ဒါကြောက်တဲ့မှာရှိတာ။ဆိုင်လာကြစဉ်းစားပါဦးကဲဒါဆိုရတော်ရရားချောလားမချောလားချောခဲ့တာကြီးအကျောက်ကဓမ္မကြီးနဲ့ဘုရားကိုချောတယ်သိကြလားဟောကဲဒါကြီးတိကြလားကဲဒါကြီးတိကြလားဟဲ့တိကြနော်ခဲ့တယ်အရာဓမ္မကြီးနဲ့ရတော်ရရားဘုရားချောကဲအဲ့အရာတက္ကမကြီးနဲ့ရတော်ရဘသူချောတယ်ဆိုပြောရတဲ့တခါကြည့်နညိုးထောင်းသူကပြောရင်ဘယ်လိုလဲတော့အခုတော့ဖြေဖြေလိုက်နေလေတရားဝဲပြီးခွန်ကြီးတမင်တော်ချင်းအချိန်လေးကောင်းလို့ညောင်းပြဆုံးပြန်လာလာလာဟုတ်လားဘိုက်တော့ဆိုရင်ရှင်းဆုံးလို့ပြောတဲ့စကားအမှန်မှန်တော့ပြောလိုက်တာလည်းပြိဿရင်နေလိုက်ခွန်ကြီးပြက်ကြားဝင်လုံးမှာ၎င်းကဘာဒီလိုကြီးရှာစလို့မမြင်ပြောက်ပြောလိုက်တာမှလုံးဟာခွန်ကြီးကလည်းဆာမှရုပ်တည်တယ်ဘယ်တခါမှတတိမရှိဘူးအဲ့တော့ကျွဲလို့လာတာပြိဿကြီးကြီးလိုက်ရတောင်ရာရောရောင်လာရောတကယ့်နှောင်ကျိုးအစ်စ်တွေဒီနားမှာရှိနေတဲ့ဂျားတွေကသူတို့ပြောတော့ဘယ်လောက်နဲ့အသက်29နှစ်အရွယ်ရောက်ပြီဥယျာဉ်တော်ကိုမြင်းသားနဲ့ဆွတ်တဲ့အခါကျတော့ညဉ့်ညံပြောကဲဆရာလေးတွေပြောဥယျာဉ်တော်ကိုမြင်းသားနဲ့ဆွတ်တော့ဘယ်လောက်ပါသေးဒီရုပ်ဆရာလေးတွေမြင်လားကဲဆရာလေးတွေပြောမင်းတို့အဲ့ဒါပဲသူရည်သူလားသူရည်ဟာတွေ့လဲလို့မလားဟိုဟိုဟိုခါရဲကိုတစ်ထည်လောက်နောက်တော့မကြည့်နဲ့လို့တရားရှိမပြီးလို့ဖြစ်ဟုတ်လားသူကသူလားသူသိကဲသူ့အိုကြီးကိုမျက်ပါဗျာလောင်းမြင်လိုက်ပြီတဲ့သူမြင်ဘူးသလားမြင်ဘူးစက်ကြံမင်းဖြစ်ဖို့အတွက်ပဲစိတ်ကူးရှင်နေတဲ့ဖခင်သုတ်တော်တစ်ခါမင်းငါးကားကိုတော်ဝင်ကဖြစ်နေအရာတွေမမြင်သေးဘူး၊ကွယ်ထား၊ကွယ်ထား။သူကဘုရားရှင်မှာကြောက်တာဟုတ်။သူကဘုရားကိုငြင်းငြင်းတမ်းတော့မြင်သွားတဲ့အခါသူတို့မြတ်စွာဘုရားဆရာတော်အတိုင်းနေလား။မရှိပါဘူး။ဟဲ့မြင်တာဒီအဲ့ဒါပါလေ။ဘာလို့ပါမင်းလားအဲ့ဒါလည်းလူသားပါလေ။ဟာသူကငါနဲ့မတူပါလား။ဘာလို့ပါမင်းလား။သူလည်းပဲမင်းသားလိုပဲ။အခုလည်းအဲ့ရွယ်ရေတော့ကတော့သန်းသန်းမာမာတောင့်တောင့်ခန့်ခန့်ချောချောပဲ။အခုကြည့်ကြတဲ့အခါမင်းသားရဲ့သင်္ခါရသဘောတရားကချုပ်တရားကြီးကကြာလာပြီးခါရီကကိုင်တောင်းဝေးကြီးနဲ့နာရီကထိုင်သမင်းကဖြူအရေးကြီးကစွန့်နေလူအုပ်ကြီးတယောက်ဘဝဆောက်သွားတာပါ။အော်ဒါဆိုငါလည်းတနည်းသူ့လိုအုံပါပေါ့မှန်လားပါအုံပါပါမင်းသား။ဟဲ့လူပေါ်ကိုမြင်လိုက်တာနဲ့ပြိဿကြီးဟာခုမှသနာစရာကောင်းလိုက်တာတော့တော်တော်ရုပ်ကျလာပဲလို့ပြောတယ်လားကိုယ့်ဘက်ကိုစဉ်းစားတာ။ခင်ဗျားတို့လည်းကြိုးတို့နဲ့မတူဘူးလားတရားရောက်များတော့သတင်းတွေဖြူသွားကြဟေးကောင်းပါရဲ့ဘယ်လိုဖြစ်တော့လဲဆိုတော့ဒီကရှုဟောမှာတော်ရီကစိုက်ပါဘူးဦးသာလောက်တာနော်အမေဦးကြည့်ကြည့်ပါကိုယ့်ဘက်ကိုကြည့်သလား
ိုယ်ကမကြည့်ရတဲ့အရာတွေပြောနေတယ်။ဒီမဟုတ်တဲ့လူတွေကလည်းသူတို့ကတော့ငါတို့ကိုမှန်းပြတာ။အမေကိုယ့်ကိုတောင်းဝေကမရတဲ့တည်းသူများတက်ကြည့်ပြီးကိုယ့်ကိုတော့မှုန်းလိုက်နေတယ်။အဲ့ဒါလို့မရှိဘူးလား။ပြန်ပြေးလိုက်ရင်ကိုယ်ကဘုရားလုံးအဲ့ဒီလိုဟောရင်လူတွေကိုမြင်လိုက်တဲ့အချိန်မှာငါလည်းဒီနေ့သူ့ကိုအမားရဲလို့ကိုယ့်ဘက်ကိုတွေးပြီးတော့တောင်းဝေကကြီးရပါလေ။ဟော။ကျင်လာရင်းမြင်လိုက်တော့သူများကရှုသလားကိုယ်ကရှုသလားဒါပေမဲ့လူကြီးကိုမြင်လိုက်တော့ငါလည်းဒီနေ့ကိုယ်လိုဦးမကျင်လာရင်းကိုမြင်လိုက်တော့ငါလည်းဒီနေ့ကိုယ်လိုနာမပေးတော်ပြီရဲ့လူတင်ကြီးကိုမြင်လိုက်တော့လည်းသိလိုက်ငါလည်းဒီနေ့ကိုယ်လိုဒီမှာဒကမကြီးငါလည်းဒီနေ့ဒကမကြီးမိတာသူကတိတ်ချီနေတာပဲဟုတ်လားဒါမှမဟုတ်ငါလည်းဒီဥယုံသွားလို့သိရလားသိရင်ထားမနေတော့ဘုန်းကြီးတိုင်အဲ့တော့ပြိတ္တရဲ့စဉ်းစားအဲ့ဒီမှာဘုရားလောင်းစဉ်းစားတော့လိုက်တာနောက်ဆုံးကြတော့ဘာသာတွေ့ယဟန်ယဟန်မာလို့နေတယ်ဆရာလေးယဟန်မာလို့နေတယ်ခွင့်ရကထိုင်နေယဟန်မာလို့နေတယ်ဒီလိုသူကြည့်ပြီးတော့ပြိဿရဲ့ညာတရားအားထုတ်နေတယ်။အတိတ်ကူသလား။မတူတဲ့ကိစ္စကဟာဟာကိုယ်ကတမျိုးပါလားမတူလဲ။ခေါင်းကမှလည်းဆန်းမမရှိ။အယောင်ကလည်းတမျိုးပဲဝတ်စင်တာလေ။ညစီကိုစုံပြီးဘာလုပ်နေရလဲ။မှန်လားဗျမင်းသား။အဲ့ဒီပုဂ္ဂိုလ်ဟာယဟန်လို့ခေါ်ပါတယ်။ခေါင်းကမှသင်သွားတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့ဩငါလည်းတနည်းသူ့လိုသင်တာပဲဆိုပြီးတော့မတည်တဲ့တရားကိုဟောဒီဘဝခန္ဓာထဲမှာပြန်ရှာနေတာပါ။ဧဝရိတ္တတည်တဲ့တရားဒီထဲမှာဒီမှာလဲမတည်တဲ့တရားတွေမှာရှိတယ်ဒါပဲဒါကြောင့်မိစ္ဆာရေဒီရောမေဟောရေတရားနာနေရမှာမတည်တဲ့တရားကိုရှာနေတဲ့ပုဂ္ဂိုလ်ဖြစ်ပါလေဒါကိုသိလိုက်တယ်ဩဒါဆိုရင်ငါလေးရှာရင်ရတာပေါ့ရှင်းရှင်းလေးပဲဓမ္မကြီးဒကာကြီးပြေသွားတဲ့ခန္ဓာကိုကြည့်ပြီးတော့ကိုယ်လည်းပါရတာငါလည်းဒီနေ့အဲ့ဒီဒီနဲ့ခန္ဓာထဲမှာပဲဘာပြန်ရှာမှာမတည်လို့တရားဆိုတာတခြားရင်ချီးကြငါတရားမျက်နှာငယ်နဲ့တောင်းကြမလို့ဘူးယောဘယ်မှာရှိနေတရားရှာရင်ဘယ်မှာတွေ့တော်လိုက်တာအဲ့ဒီခန္ဓာမှာဘယ်နှခါရှာဘယ်နှခါရှာပြီအေးအဲ့အတန်ကြီးကောင်းပါသူကအဲ့ဒါပဲဟုတ်လားဒါကြောင့်မြတ်တော်ဘုရားတော်အဲ့ဒီတန်ဝေကဉာဏ်ကိုတန်ဖို့ရှိအောင်သုံးလိုက်တာဒါကြောင့်ဒုပရိသတ်ပူရာမင်းရဲ့မူပါနဲ့ကိုယ်နဲ့ဥမာသိလိုက်နာရာမင်းရဲ့မူပါနဲ့ကိုယ်နဲ့နာမသိလိုက်ပေရာမင်းရဲ့မူနဲ့ကိုယ်နဲ့သိပါအဲ့ဒီဥနာသိကိုကြောက်နေအဲ့ဒီခန္ဓာမှာပဲမဥမနာမသိတဲ့တရားကိုဘဝတည်းမှာဓမ္မတွဲပြီးတော့ရှာပါဟုတ်လားမြတ်စွာဘုရားလောင်းကတရားစာတဲ့တန်ဝေကညာမရလို့တရားမရှာခင်ကျွတ်တို့ဒီနေ့ဒီတရားတွေဟောလို့နားလို့ရပါမလားမရဘူးဒါကြောင့်အလုံးစုံတို့ဓမ္မဆွေတော်မျိုးတော်တွေသိကူမမားပါနဲ့ဟုတ်လားအလုံးစုံတို့ဓမ္မဆွေတော်မျိုးတော်များလည်းခန္ဓာငါးပါးယုံနာတရားကိုယာထားရတဲ့ပုဂ္ဂိုလ်တွေပါပဲဘုန်းကြီးတို့လည်းခန္ဓာငါးပါးယုံနာတရားကိုယာထားရတဲ့ပုဂ္ဂိုလ်မျိုးပါပဲတဲ့ဒါကြောင့်အလုံးတနည်းဟုတ်ရဲ့နေရာမှာနောက်150ဆိုရင်ဆုံရင်ဆုံကြအောင်လို့ပြောရင်ဒီကြတဲ့အရာလားမဒီကြတဲ့အရာလားမိပါလေမနှက်ဖန်ဆိုတာတော့ဒီကြရဲ့လားဆရာပါဘာကြောင့်ကိုလေးစီကိုလေးစီမှာသိကြံနေတဲ့ကိုကတမိုးရှိအောင်မလီသူကပြပြသွားပြီခါလေးဒီမှာမသိခင်တော့ငါဘဝနဲ့ဒီတိုင်းမသွားဘူးဓမ္မလေးတွေ့ပြီးရှာမပေတဲ့အဲ့ဒီလိုမျိုးသတိရအောင်လို့ဒီကနေ့အတွဲမှာပြောင်းပေးလိုက်တယ်ဘဝထဲမှာမတွဲမလဲဓမ္မတွဲတော့ရှိတဲ့အတွဲကသိကပ်မနေနဲ့ဟုတ်လားဘဝထဲမှာနှမမတွဲနဲ့ဘဝထဲမှာအမမတွဲနဲ့ဘဝထဲမှာချစ်ချစ်တွေဘုံဘုံတွေမတွဲနဲ့ဟုတ်လားတွဲတော့တွဲပေါ့တွဲရင်းနဲ့ပါရှာမှာသေးကြတဲ့မင်းသားဒီသေးတဲ့ရတုံရံနဲ့စိတ်ဆိုးပြီးတောထွက်သွားတာ။ဘာပဲလို့တော့မင်းကမောက်ထုတ်လိုက်တာ။မဟုတ်ဘူးပြန်စင်းသားကြည့်။သွားသွားပြောတဲ့ဗအားလို့ဆိုတဲ့ပုံကိုယ်တွေ။ဟာလုံငန်းနေရာမကုန်းလို့မပြတ်သေးလို့ဆိုတဲ့ပုံကိုယ်တွေ။ဘယ်တော့မှမပြီးဘူးတဲ့။သ
ကျတော့လည်းလောင်းလာတော့ချစ်စွာတော့တဲ့သမီးများသားဘယ်မှာမှမရှိဘူးကျွန်တော်ကောင်းတဲ့အရာတွေကိုတော့မှတကယ်တရားရှာပြီးဘဝနဲ့ဓမ္မတွေးပြီးဆိုတော့အကုန်စွန့နိုင်ခြင်းရင်တို့တို့စွန့ဖို့မပြောပါဘူးမိခင်ဘဝဒီတိုင်းကြီးမသွားနဲ့ဖာနဲ့သွားမလဲသာမန်နဲ့သွားပါဓမ္မနဲ့တွဲပါဒီတော့ ธรรมะเนี่ยตรัสว่าโสดาปัตตมัยเจ้าเนี่ยอาจารย์เนี่ยกูรู้ว่าเราชื่อจริงเลยเนี่ยตอนนอกนี้เลยเจอหุบไปแม่นมาเลยพุ่งชื่อเนี่ยตรัสได้เป็นปริไตหลูเลยเป็นตันยอดเนี่ยบลาญาญเตือนเลยส่วนตรัสลงไม่เอาล่ะแค่ตรัสได้อาการเจ้าปริไตธรรมะคือสกลุงที่ยุคปุจจรได้ปริยัติธรรมติอยู่ในปริยัติธรรมที่เลย တကယ်လို့ယုတ်တရားများများမှာအဲ့ဒီအတိုင်းကျင့်သုံးတဲ့ဓမ္မရှိတယ်ဆိုတော့ဓမ္မကတမျိုးလားနှစ်မျိုးလားသာသနာနဲ့ပြောရင်ပရိယတိဓမ္မပฏิပတ်တိဓမ္မမရှိဘူးလားသာပဲဘုရားတော်မြတ်ကြီးသိနေတာဒီတကယ်အရေးကြီးဆုံးရောက်ွယ်မသွားတဲ့တကယ်တန်ဖိုးအရှိဆုံးပရိယတိဓမ္မကိုသိနေတာအဲ့ဒီပရိယတိဓမ္မရှိမှပฏิပတ်ဆိုတဲ့အကျင့်ကိုဒီတရားနဲ့ခိုက်ချပေးရပြီးတော့ ဘုရားရဟန်းတော်မြတ်အကုန်လုံးအဲ့ဒီပရိယတ်ကိုသိနိုင်မှာမသိနိုင်ဘူးဒါနဲ့အားထုတ်နေတယ်ဖြေတို့ကဘုန်းကြီးတို့လည်းဘယ်လိုလုပ်စင်မသိနဲ့ညာတယ်တော်တော်ရက်တော်ဘုရားတရားတော်မှာခါတာသဘုံနေနေဖရာသကားပဲပရိတ်တုတ်လို့ဖရာသကားပဲဆိုရင်ကိုဒီသံဃာတော်မြတ်သူလို့အချိန်ပေးပြီးမသိနိုင်တဲ့အတွက်ကြောင့်တေဇာဘောက်ပဋ္ဌံပရိတ်ဂုဏ်တော်ဓမ္မစကြာနတ္တလက္ခဏာတို့ဒါကြီးတော့မရဘူးလား ရတော့ကြတယ်အမှန်တမ်းပြောကြည့်နေတိုင်းရွတ်တာများလားဖရာဘွဲရှိတဲ့ကတော့အတန်ဒီတန်အဝေးရတာဒီမနက်ကအုပ်ကိုမရလို့ဘုံမင်းညာလားရေဘိတ်ကုံရတော်တော်လည်းမဲ့ရေဘိတ်ခံဝေးအမလေးတော်သူ့လူကငါခေါ်ရင်တော့တရားတော်ဆုံးမမဟုတ်ဘူးလားရေဘိတ်ကုံရယ်ရေဘိတ်ခံဝေးအော်ကောင်းတော့ကောင်းတယ်လို့ဘာကောင်းလဲလို့သိကုန်ဟုတ်လား အဲ့တော့ပြောရတာကဘယ်လိုလဲရွတ်ပါမမှတ်နိုင်ရင်မလုပ်ဘူးဟာရှုဖို့ကတော့အချိန်မပေးနိုင်ဘူးလက်ခံတယ်သို့တော့ဘဝရဲ့ကောင်းမြေကြီးကျမ်းမာကြီးကြောင့်လှုပ်ရှားနေရလို့တရားကိုတဏှာကြီးကြောင့်တပည့်တော်ဗျာချိန်မှုအချိန်မရဘူးကိုယ်လည်းမပေးနိုင်မကျွေးနိုင်တော့မတတ်နိုင်ဘူးအဲ့ဒါကိုမမှတ်နိုင်ရွတ်တဲ့ဓမ္မလေးညွှန်ရင်မရဘူးအကောင်းဆုံးကတော့မှတ်တဲ့ဓမ္မကိုဘုန်းကြီးတို့ကဝိပဿန
ဆိုရင်အာမြင်မလားအတတ်မလားအာမမြင်တဲ့ပရိသတ်ကြီးရောမပေးဆိုင်နဲ့ရွတ်လို့ရရုပ်မှာဇီယောင်းနဲ့ရွတ်လို့ရတယ်ဆရာဝန်အကန့်နဲ့ဒီပါရွတ်လို့ရအကုန်လုံးရွတ်နေရဘူးလားရွတ်တဲ့ဓမ္မကြီးဘဝရှိတဲ့လူတိုင်းဘုန်းကြီးရောလူရောအချင်းချင်းရွတ်လို့ရတယ်တချို့ဘုန်းကြီးကတော့ပြောတယ်ဟာမင်းတို့အရွတ်တော်လို့ဒီမှာတော့အသားပဲသားမယ်သူကအရွတ်တန်ဖို့မသိလို့ပါဟုတ်တယ်မလားအရွတ်တန်ဖို့မသိလို့ပါဆိုတော့ကိုယ်ကပြောတာတခြားကြောင့်မဟုတ်ဘုရားဗျာကရွတ်တာတန်ဖို့မရှိဘူးဆိုရင်သင်္လာတန်ဖို့မရှိရင်ပရိယတိသာသနာသာဖို့မထားခဲ့အဲ့ဒီအရွတ်ဒီအကတ်ဒီအချက်ဒီပိဋကတ်သုံးပုံဖြေတဲ့ဆိုရွတ်ဖြေရတာရွတ်ပြီးမှရေးဖြေရတာအကုန်အကုန်ဆိုင်ဆန်းရွတ်တဲ့ကိုယ်တော်ကြီးအုံနောက်ကိုမထည့်ထားရင်ကျန်ပါမလားဒီကနေ့ကွန်ပျူတာပေါ်လာလို့ကြီးကြီးကျယ်ကျယ်နေတာဟိုတတိယကဏ္ဍနာဒီအကုန်လုံးရွတ်ပြီးတော့ဒီစာရီဖောင်းနေရတာအဲကြောင့်ရွတ်တာကိုသူများပြောလို့ရောင်တောင်နဲ့နီးထွက်တဲ့ရွတ်နိုင်မှုမှတ်ရုံမှတ်လေနှခမ်းတလမန်းလာနေမပြောနဲ့မှတ်တော့တဲ့ဒီကမှတ်တယ်မဟုတ်ဘူးဟုတ်လား။အဲကြောင့်မှတ်နိုင်ရင်ကောင်းတယ်မှတ်မမှတ်နိုင်ရင်မလုပ်နဲ့။မရွတ်မယ်။ရတာရွတ်။မေတ္တာလို့ရမေတ္တာလို့ပဋ္ဌာန်းပဋ္ဌာန်းရဓမ္မစကြာရဓမ္မစကြာအနတ္တလက္ခဏာရတာရွတ်။ဟာရွတ်တဲ့ဓမ္မချမ်းသာလို့တွေ့ပြီဆိုရင်မှတ်တဲ့ဓမ္မကိုယ့်အကူရှာလာတာ။မလို့ရွတ်တဲ့ဓမ္မတော့ဒီလောက်ကောင်းရင်မှတ်တဲ့ဓမ္မဟာဘယ်လောက်များအေးချမ်းမလဲဆိုတဲ့ကထာတရားပေါ်လာလိမ့်မယ်။ဒီလိုကြောက်လို့မှတ်တဲ့တရားကိုမှတ်နိုင်တော့အလုံးကောင်းပေါ့။ဆိုတော့ဘဝအခြေအနေမမှတ်နိုင်ရင်အမှန်ငယ်နဲ့ဘာထက်မလဲ။ဘာရွတ်မလဲ။အဲ့ဒါဒုတိယနာပုဇာစဉ်းစားနော်မအားဘူးလို့ပြောစရာလိုသေးလား။ကဲအာမရွတ်ကြမလို့ဘာဇေယောပသောစီအဖနက်စီနေလဲအာရွတ်လို့ရေတုံးကြာရမနာကုသေတုံးမေဇနာနာလေးကြောင့်ရွတ်လို့ရတယ်
ယုံစည်ရတယ်လည်းရတယ်ဟာဘယ်သူလဲဒီလိုများများအားမများများဒီလိုကြောင်ရွတ်လို့ရတယ်ကဲကြောက်ပြော်ရွတ်လို့မရဘူးလားအကုန်လုံးရွတ်လို့ရတယ်သတို့တိုင်းရောမကောင်းရင်ပူရောရှုံးမယ်ဟုတ်တယ်မလားအဲ့တော့ပြောလိုတာကရွတ်တဲ့ဓမ္မကြီးမြညာရွေးပြလို့သလားအချိန်ရွေးပြလို့သလားဒါကခွန်ရင်ဖြစ်ပြောတာမှတ်တဲ့ဓမ္မကိုလည်းတကယ်တော့ဆရာကြီးကြကြသခန်းတစ်ခုလောက်ကိုဝင်ထားရင်မတ်တော့သွားပြီဆိုရင်ဒီတိုင်းနေပြိတ္တကြီးအချိန်ကြီးမှတ်နေလို့ညာတယ်။ဒါကြောင့်အဲ့ဒါကြီးကဒီမှာသူကအကုန်ဟောမပေးနိုင်ဘူး။ရွတ်တဲ့ဓမ္မကိုကြတော့အခုပြောလိုက်လို့ရတယ်။မရွတ်တဲ့ရင်ဟောရမင်းမောင်ကသံဃာတွေပြောတယ်။အရှင်ဘုရားတပည့်တော်သင်္ကန်းတစ်စုံနဲ့ဆွမ်းတအုပ်ကဗာမဲဘုရားပဋ္ဌာန်းလေးသင်္ကန်းပါဘုရားမလေးလာခဲ့။လာခဲ့။အလကားနေတော့အရှင်ဘုရားပြည့်ပဋ္ဌာန်းလေးသင်ပြရတယ်။ဘာမလို့လဲခက်သလားဘာလဲ။အဲ့တော့သေချာရွတ်တဲ့ဘုန်းကြီးတွေပြောတယ်တဲ့သေချာမင်းဟုတ်ပြီလားကြည့်လူတိုင်းဘဝရဲ့ချဲ့လို့ရတဲ့ဓမ္မဘာဓမ္မလဲရွတ်တဲ့ဓမ္မဟောကြားဟောင်းတဲ့လက်ရှိနေနေလားမသိဘူးဘာဓမ္မလဲပဋ္ဌာန်းရွတ်ပရိရွတ်ဂုဏ်တော်ကသမာဓိမြင်သောအောင်ဆိုရင်အဲ့ဒီသမာဓိကြီးချက်ချင်းဘဝချမ်းသာသိလောက်အောင်ဖြစ်နေတဲ့ဘုံကြီးကိုကဲတဲ့အဲမှာအဲ့ဒီတရားအရွတ်နဲ့ပါတယ်ဒါကြောင့်ပရိသတ်ကိုပြောတာမှတ်နိုင်မှတ်မမှတ်နိုင်ရင်ရွတ်တာနည်းနဲ့အဖို့တွင်းဒီတိုင်းကြီးမနေနဲ့တခုတော့ရှိတယ်နော်ရွတ်တယ်ဆိုရင်လည်းစီကံတကြနေတော့လုံးထားအောင်ဘုန်းကြီးရွတ်ရင်ဘလို့ရွတ်လဲဆိုရင်ပထမရွတ်တယ်ဘလို့မရွတ်ခင်မှာသမာဓိဝါနဲ့ပြောတရားနာဖေးလိုက်တယ်အရှိတရားတော်ကြီးသင်ထားတဲ့ဘေးကြီးကသမာဓိသက္ကဝါနေသူဆိုအဲ့ဒါပဲသမာဓိဝါနဲ့ပြောဖေးလိုက်တယ်ကိုယ်ဆောင်နဲ့ပြောဖေးလိုက်တယ်ဟောပြီးရင်ရွတ်တယ်ပြီးရင်အမြဝေးတယ်ပြီးရင်သစ္စာဆိုတယ်အဲ့ဒီလိုစီကံလေးနဲ့ယူရမယ်ဟုတ်တယ်မလားအဲ့တော့ရုပ်ချင်းရွတ်ရုံမရဘူးလားရွတ်ကြည့်ရွတ်ကြည့်ဟုတ်လားရွတ်ကြည့်ဆိုတာလေဟုတ်တယ်မလားဈေးတယ်လဲပါလိမ့်မယ်ဈေးရောင်းကောင်းရင်လည်းမကောင်းရင်လားကောင်းရင်ရွတ်ဟုတ်လားအကျွေးကောင်းနေရတဲ့လူကမပါဘူးလားရွတ်ဟုတ်လားသံလက်ချီအောင်ရင်လည်းကလေးတွေမပါဘူးလားရွတ်ဟုတ်လားရာဓုတက်ရှင်တဲ့လူကမပါဘူးလားယောအကုန်လုံးကြီးတော့တကယ်ပြောတာဘုရားဟောတာကဓမ္မဟောဝိရခတိဓမ္မသာရိရွတ်ခတ်တဲ့ဓမ္မဒီဘဝစီရင်မျိုးစုံကနေကာကွယ်ဆောက်ရှောက်ပေးတယ်အဲ့ဒါပဲအဲတော့ကြီးကြရလို့မဟုတ်ဘူးအကုန်လုံးရွတ်စွန်းတယ်တခုတော့ကြည့်ရင်တော့ရွတ်ဆိုတာအနေနဲ့ခဏခဏအချိန်တိုင်းရွတ်ဖို့ပြောတာခွေးဦးခွေးဦးဆိုတာမှတမိုးတို့ထားရွတ်ပြီးတော့ခွေးဦးကတက်ကြတော့နုတမိုးတို့မဆုံးငါကြိုက်သွားတယ်မလို့နော်နာမမရွတ်နဲ့မလာခင်နဲ့ဟာယောဟုတ်လားဒါကြောင့်ဘုန်းကြီးတို့ပြောတာလေရုပ်ပေါ်ယုံနေတယ်ပြောပြီးမလားနံပါတ်1ဘယ်လိုဖိတ်မလဲအေးဈေးတယ်ပြီးပြန်ဆိုင်ဈေးတယ်လက်တွေပြီးဈေးဆောင်လက်လေးပါဖိတ်ဘယ်တော့ရွတ်တော့ရွတ်တော့ရွတ်တော့24ဘူးဘူးလေးရွတ်မယ်ဆိုရင်တရားလေးတော့ရွတ်ဟုတ်လားဘုန်းကြီးတို့လည်းရွတ်ရင်ဈေးအောင်ကောင်းလို့ကျွန်တော်ချားအောင်လက်တွေလည်းဖိတ်ထားပြီးဆိုရင်ဒီလိုပဲရအောင်နာပဲဒီလိုလေးဇာနာနာလေးဇာမနာနာလေးပြောသောလာနေတော့ဟောဖောက်ကြတယ်ဘုရားကိုင်တော့မှကြတော့ဘုရားလားဘုန်းတော်လိုက်တာမင်းညာမှာဘုန်းကြီးတင်တာအခုမရောက်လာတယ်ပြောဆိုရောင်းဒီတော့ကျွန်တော်ပြောပြန်ဒီလိုမျိုးကြားရမှာသိရတယ်ဒီလိုမျိုးကြားရမှာမနာရတယ်နောက်ပြောလာတယ်အေးဘုန်းကြီးကြောင်းပြည့်ရောကြောင်းသိမ်းလို့လည်းဘုန်းကြီးကဘုန်းညာမှာဟောတာဟုတ်လိုက်တာပရိသတ်ရဲ့တခါတရားဖောက်နေတာလည်းတခါကျတော့တရားဖောက်နေတယ်လက်ကလည်းမဆုံးနိုင်တာလည်းသိနေပြီပြန်ငေါအောင်ဟုတ်လားအဲ့ဒါတခါတော့ဆောအရင်ရုပ်ပေါ်ကြိုးစားရှိပြီးမှပြောဟုတ်လားဒါကြောင့်မိတ်တဲ့နံပါတ်1ဘဝထဲမှာဘာဓမ္မတွင်းရမလဲရွတ်ဖတ်တဲ့ဓမ္မတွေပါဟုတ်ပြီလားတရားပေါ်ရလဲသူကလည်းတဏှာကြီးနဲ့အပြီးဟောမလို့အစ်စ်နည်းနည်းပြလိုက်ပါဦးဓမ္မကျုပ်အစ်စ်ပြီးမှတော့မှတ်တာနော်အဲ့တော့ဒီတရားကိုရွတ်တဲ့ဓမ္မဒီတကယ်ဘဝစင်းကလွတ်တယ်သာသေမှတ်တဲ့ဓမ္မကြတော့ဟာပူလောင်နေတဲ့စိတ်ဒုက္ခဒဏ်ကြောင့်နှိမ့်သက်ခံရတဲ့စိတ်မမှတ်လို့ရွတ်နေလို့ပြန်မှန်းလာမှတ်ကြည့်တဲ့ကျန်တာများများမမှတ်နဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီသဘောလောက်နေရှိအောင်မှတ်ရင်တော့မှဩနောက်ဆုံးကြတော့အမလီသူရဲ့အနိစ္စမဟုတ်ခွေငါလဲအနိစ္စပဲဆိုတာဉာဏ်နဲ့တွေ့လာရင်သူတည်လို့ခံစားရတဲ့တောကထံချက်ဒီဟောသူတည်လို့ငါနဲ့တည်မှာပဲဆိုတဲ့တတိဝင်လိုက်တာနဲ့သက်သာသွားတယ်။
ူကြတော့ဖုန်နေတဲ့စိတ်ကိုအေးသွားတယ်၊ဆင်းရဲနေတဲ့စိတ်ကိုချမ်းသာသွားတယ်။အဲဒီချမ်းသာလေးတော့အဲ့လိုရရင်ဉာဏ်တွေရောအာထုံးလို့မညံဘုံဉာဏ်ဖိုက်နိဗ္ဗာန်ချမ်းသာဆိုရင်ချမ်းသာဆုံးမမှာ။ဒီဒါကြောင့်ရုပ်တဲ့ဓမ္မဒီဘဝမှာရှင်ရတဲ့ဒုက္ခဒုက္ခဘဝဆင်းရဲကလွတ်အောင်ဆောက်ရှောက်တယ်မတ္တဓမ္မတိကိုဆင်းရဲစိတ်တွေကနေကြောကိုချမ်းသာစိတ်ချမ်းသာကိုရစီတယ်အဲဒုပရိသတ်ဒီနှစ်ခုတစ်ခုလုံထိုင်းဘဝနာတဲ့အချိန်သက်သာတယ်အခုဘဝနာတဲ့အခါကျတော့သက်သာသလားသက်သာတယ်အမဆိုးအဲ့ဒါဆိုမဟုတ်တော့အဲ့ကြောင့်ပရိသတ်ရေကျူးကြော်တော့ဘုရားကြီးကိုကြုတ်ပူဇော်တဲ့အနေနဲ့ဒီလင်္ကာလေးဒီနေ့တည်းမှာရွတ်ရွတ်ပြီးနေဆရာတော်ဘုရားကြီးကလည်းအဲတရားအကြောင်းတွေဟောရင်ကောင်းလေးတဲ့ငါမိเจ้าမှာနင်းနေရွတ်မယ်တော့ရွတ်ပါဗျာတော့တပိတော့နားတာဟောတရားရဲ့စွာအားကိုဆရာတော်ဘုရားကြီးကနောက်တနေ့တရားနာမလန်မှာဆိုလို့တဲ့ပွဲပြီးကြနေမှာလက်ဆောင်ပေးတယ်တရားဝဲလည်းမလက်ပံကြံသေးတယ်ဟုတ်လားဆရာဆရာတော်ကြီးပြောတဲ့တရားရဲ့စွာအားတရားရဲ့အကျိုးရွတ်ခြင်းရဲ့အကျိုးမှတ်ခြင်းရဲ့အကျိုးဖိတ်မှန်တကပြုလိုက်ခြင်းတရားနာလာမဲ့ဥရောစဉ်ဘယ်လာပါလဲမနက်ပံလာဖို့ပြောတာဟုတ်လားဘယ်တော့ပြောတာလဲသိမှန်တကပြုလိုက်ခြင်းတရားနာလာမဲ့သူတော်စင်နေအချိန်အလုံးမအားလို့မထုတ်အားရတော့အဖြစ်မတင်ပါခြင်းဟောနေအားလားမနက်ပံပဲသိအောင်လဲကြုတ်ပြီးတယ်ကြုတ်ဖို့လည်းယူရအောင်ဟုတ်လားနေအချိန်အားလားရောက်ဒီရောက်ကြခြင်းရောက်ကုန်ပြီလောက်ကြရင်လောက်ပဲကြရရင်ဆိုင်ဘူးမှပြမပြောဟုတ်လားညာချင်းကြရှိမခိုင်းဘူးနိုင်ပိုင်းတော့လာခဲ့သေးခြင်းဟောညကြတော့အကြာကြီးလားအခုမှတနာရီထိုးတာညချင်းအကြာကြီးလားညချင်းကြရှိမခိုင်းဘူးနိုင်ပိုင်းတော့လာခဲ့သေးခြင်းအကျိုးလေးတွေမှတ်သွားဒီရောက်လို့လည်းကောင်းပြီပဲအကျွေးတောင်းလို့လည်းကောင်းပြီပဲသဘောကြပါခင်သူတို့ကချင်းနဲ့မပြီးတဲ့ခွေးတွေအတဲ့ဆိုမှသဘောကြတာဒီရောက်ကောင်းကျင်သလားဘာလို့လဲရောအမအကျွေးတောင်းလို့ရကျင်သလားဘာလို့မလဲကျွေးရှိတဲ့မျက်နှာကိုသိတဲ့ပေါ်မှုဒီလိုပြီးဆိုအရမနာပြီးတော့တက်ဆက်လေးတို့စုတိတချက်မို့တချက်ထိတာနဲ့မနေ့ကလည်းဟေးငါမိနေလို့ရောပါဟင်းဟလားမယုံရင်ကျွတ်ကြည့်ဟုတ်လားဒီအောင်လို့လည်းကောင်းပြီပဲအကျွေးကောင်းလို့လည်းကောင်းပြီပဲစာမေးဝင်နဲ့အောင်ပြီ promotion နဲ့တက်ပြီပဲဟဲ့ကလေးတော့မပါကောင်းလားပင်စမောအောင်ရင်လားရွတ်ဟုတ်လားတချိန်မှမဖို့စခန်းကိုအပြက်ကိုလှမ်းမအပန်တကယ်ပင်အဲရာအားကြောင့်ညနေချိန်သမင်းအပြီးဝင်အပြင်းမကြီးပဲမမှန်လာစေခြင်းအဲ့ဒါမနက်ကတော့အော်လာထုတ်လိုက်တာမနက်ကညလောက်သွားပြီးလဲလာတဲ့ဒီအချိန်မှာအပြင်းကြီးကြီးပြီးတော့ဟွန်းသွားရင်ကောင်းတော့မသွားရင်ကောင်းမလားလုံမနေနဲ့ခင်ဗျားတို့မြို့ပေးနိုင်တနည်းမှနေရက်ပဲဟုတ်လားဒါတော့မသေးလို့လာဟောနိုင်တာဟုတ်လားအဲ့ကြောင့်ဘဝထဲမှာဘာတွေခိုင်းလိုက်ပြီလဲအေးမနက်ကတော့တရားစဉ်းစားလိုက်ဝင်ဒကမကြီးနဲ့ခွင်ကြည့်လိုက်ဝင်ဟုတ်လားအဲ့တော့မနက်ပံထဲမှာဘဝထဲမှာဓမ္မသိချင်းကြောင့်ရတဲ့အကျိုးဘယ်လိုကျိုးရတယ်ဆိုတဲ့တရားလေးဒီလိုတော့မနက်ပံစဉ်းစားလိုက်မယ်နော်ဒီလိုတော့အာလုံးပိသံဘဝထဲမှာပါတွေ့မလဲဓမ္မသွဲပါချိန်တတ်တယ်မို့လားဒီနေ့ခေါင်းလေးနည်းနည်းကြိုက်နေတာဒီလောက်ဟောနိုင်မယ်တော့မထင်ဘူးဒါမှမဟုတ်တဏှာကြီးတော့ကျော်တာပါပဲဒါကြောင့်အာလုံးဘဝထဲမှာဒီတိုင်းကြီးစားလိုက်နေလိုက်ကာမဂုဏ်ခံစားလိုက်နဲ့အချိန်လေးပဲမကုန်ပါနဲ့လှုပ်ရှားတဲ့ရုပ်တရားရဲ့ကာယကံတိုင်းပြောတဲ့ဝစီကံတိုင်းကျန်တဲ့မနောကံတိုင်းမှာဘဝထဲမှာဓမ္မတွေ့ပြီးတော့ဓမ္မရဲ့ချမ်းသာခံစားနိုင်ကြပါစေလို့ဆန္ဒပြုရင်ဒါကြဆိုဧတရာဟိတနာဒိညာဧတရာဣဒာဇီဝိတံဧကရာဧကရာသောတတဝါဒီပံကိရာထပန္တိတောသာဓောနှလုံးပေါ်ကြောင့်ကိုယ်ကောင်းသောတဏဝါပင်လို့ပိုင်ဆိုင်ထားတဲ့သီဝဥစ္စာယရဏတို့ဒီ၎င်းဒိညာဝါပင်လို့ပိုင်ဆိုင်ထားတဲ့သဘာဝစားတဲ့သောပေတိနာဒီ၎င်း
ဣဒ္ဓရာဒီရှိမူတတ္တအဖြင့်အလုံးစုံထောတောင်းလပါပေ၏ရှိသစ္စာထောတရားမှန်လပါပေ၏ဤကာယမသမိန်လောကေဤလူလောကလူဘဝကြီး၌ရှင်ရိတံမီအသက်ရှင်နေဆိုင်ခွင့်ရတဲ့ဘဝတစ်ခုဆိုရာလည်းပင်ဣဒ္ဓရာတကယ်ကိုပဲထောတောင်းလပါပေ၏ပန္နိသောအကောင်းအဆိုးအကြောင်းအကျိုးကိုခေရာပြင်းဉာဏ်ရှင်ဖြစ်တဲ့သူတော်ကောင်းသည်ပိဋကရံတို့တောင်းနှင့်လူဘဝရဲ့သဘောတရားကိုပိဋကရတော်ငါရထားတဲ့လူဘဝဆိုတာခဏလေးတတန်တော်ကလေးပါလာရဲ့လို့မြတ်တော်ဉာဏ်ဖြင့်ထင်တဲ့တော်ဝင်ဆင်ရင်ပြီး၍ဒီပါအဲ့ဒီဘဝထဲမှာဖြင့်သမ္မာဆိုတဲ့အလင်းရောက်ကိုခိရာသာနေတိုင်းနေတိုင်းအချိန်တိုင်း